တရားဆရာတရားနှလုံးသွင်းခြင်းတရားပဲအာယုံခြင်းယနေ့သာသနာတော်နဲ့2562ခုနှစ်မြန်မာတို့ရဲ့ဟောဟာသောစာသက်သက်တဲ့2382ခုနှစ်ဒုက္ခလဆန်း24ရက်နေ့ခရစ်နှစ် 2019 ခုနှစ်ဧပြီလ28ရက်နေ့ရန်ကုန်တိုင်းဒေသကြီးလယ်ကုန်းမြစ်နယ်သာယာကောင်းအုပ်စုပရဲကောင်းကျေးရွာရန်ကုန်မန္တလေးအញ្ញံလန်းနိုင်တိုင်းပြည်မြေဆောင်တင်ဓမ္မရန်သည်မောကုတ်ရတအကြောင်းတက်ကြီးအတွင်း၌စေရင်ကျမကြည့်လို့အပ်တော်ဒိဉ္ဇဉ်လည်းကာလစုပေါင်းဒုံလဘရန်ကန်ရှင်ပြပွဲနဲ့သရုဒ္ဓအကျဉ်းညာဓမ္မရန်တိမောဂဝိပဿနာစေရဲ့အဋိဋ္ဌံအလုံးနဲ့အလုံးပြီးအထုတရားစကံပွဲကြီးခုနှစ်ရက်မြောက်တော်နေ့ဒီခုနှစ်ရက်မြောက်တော်နေ့ဘုရားဘုရားမရှိတာလံငါတော်အရှင်မြတ်တို့နဲ့တကောကတရားဝင်တရားနာတရားတိုင်းတရားအထုတော်မူကြဘေကုံတော်ယောဂိတရာဇေမောင်းလို့ရသီလသမာဓိပညာသိက္ခာတော်ရအရှင်မြတ်ဂုံတို့ကိုအာယုံပြုပြီးတော့အာယုံသံဒေသနာတော်ဘောဇင်းဆောင်းမြတ်ပြည့်ပဏိတာဗရာပြုပွင့်ဉာဏ်ရှိခြင်းကလာရဆက်ကတုတံကြတဲ့ဗရာဇလင်ပါရမီရှင်ကုသိုလ်ရှိရှင်များကတော့ရန်ကုန်မြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအင်းစိန်မြို့နယ်ဦးဧတောင်မြောက်ပိုင်းခရိုင်အုပ်ချုပ်ရေးမှုဒေါ်နန်းဆူဆူအေးတမိမန္နန်ခိုင်မြို့အင်းသာမောင်ဆိုင်မမောင်ဧတောင်မိသားစုများကနေပြီးတော့လူတိုင်းဆက်ကပူဇော်ချမ်းခြင်းဖြစ်ပါလေအတ္တဘာလူရှင်ရသည်စွမ်းပုဒ္ဒနာအာဟာရဒါနအလုံးကနဝကမ္မအလှူတော်မူ16သိန်းတို့ကိုလည်းလူတန်းဆက်ကပူဇော်သမှုပြုကြပါလေထို့ပြင်မှာယနေ့ညနေပိုင်းစကံဝေယောဂိတရာဇေအာလုံးတို့အားတန်ဃာတော်အရှင်မြတ်များနဲ့တကောကစကံဝေယောရဲ့ယောဂိအာလုံးတို့အားရှင်ရစ်စစ်ပြင်းများပြေစကံဝင်ဒွန်လဘရန်တော်ဦးအထွန်ဒေါ်စင်မာမြင့်အလုံးမြို့နဲ့ရန်ကုန်မြို့ကနေပြီးတော့ရာယတိ450ခုတပန်ကိုကာကိုလာ48ခုနဲ့တို့100လာ350ခုတို့ကိုဗရာဒီဝေညာရှိပြင်းလို့လူရန်ဆက်ကပူဇော်သမှုပြုကြပါလေအတ္တဘာသူရှင်ရှင်များနဲ့တကောယနေ့ရဝေတိတိမှာတရားနာတရားတိုင်းကျောက်လာကြပြုံတော်အာလံတော်အမေယပဒီကောမောနမဆွေတော်မျိုးတော်ယောဂိသူရာဇင်အာလံတို့အားဘုန်းကြီးများကျေးဇူးဆွာဟောကြားရမည်တရားကတော့နိဒာနဝကတံယုတ်ပါဠိတော်ပတိစ္ဆသမုပ္ပါဒခန်းနဲ့ပတိစ္ဆတံယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်နဲ့ဓမ္မသံဃာနိပါဠိတော်ဝိတ္တိမေအထကရာနဲ့မဟာတိကာမဟာတတိပဒံပါဠိတော်တို့အခြေခံ၍မူလပါဏာတပါဠိတော်ရထဝိနိတတောဝေသုတိ9ပါယထာ90ဥပမာပြဝိပဒနာအလုံးစင်တရားတော်ဒီတရားတော်ကြီးကမဟာတရားသည်မနာတရားကြသည်မည်တရားပိုင်းရှင်ပြတော်မူသောသုံးလောကထုထာနဗေညုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤဂုံနာကိုအာယုံပြုပြီးတော်နမောတက္ကသုံးချိန်ဖြင့်ညီညာဖျားဖျား
ဒီအရှင်များကြီးနှစ်ပါးကဒီနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်တရားကိုတဘာနဲ့တဘာအမေးပြီးပြသွားတယ်ဆိုတာကသူတို့နားမလည်လို့ဒါလို့အမေးပြီးပြသွားတာမဟုတ်ဘူးယောဂီတို့ခမုန်းတို့လုံးနောင်လာနောက်ပါနိဗ္ဗာန်ရောက်ကြောင်းတရားကိုကျင့်သုံးကြတယ်သူတော်ကောင်းတွေလမ်းကြောင်းမှမာရအောင်လို့ဒါတဘာနဲ့တဘာအမေးပြီးပြသွားတယ်လို့
တလုံးမှတ်ရမယ်เนาะအဲ့တော့ဒီတရားကြီးမေးတဲ့ပုဂ္ဂိုလ်ကအရှင်သာရိပုတ္တရာဖြေတဲ့ပုဂ္ဂိုလ်ကအရှင်ပုဏ္ဏဒါအရှင်ပုဏ္ဏဆိုတာလေယဟန္တာဓမ္မဂတိကအရာမှာသူကဣတတဲ့ပွဲရဒါယန္တာကြီးနဲ့နှစ်ပါးလုံးကအဲ့တော့မြတ်စွာဘုရားကပြောတယ်ဟောအရှင်သာရိပုတ္တရာဒီဝိပဿနာလုပ်ငန်းစဉ်နဲ့ပတ်သက်လို့ဒီမေခုံးကိုအရှင်ပုဏ္ဏကိုမမေးပဲနဲ့ငါဖရာကိုမြန်မေးခဲ့မယ်ဆိုရင်နဲ့ငါဖရာလည်းအရှင်ပုဏ္ဏဖြေတဲ့အတိုင်းပြန်ပြီးတော့ဖြေမှာပဲတဲ့ဒါကြောင့်အရှင်ပုဏ္ဏဖြေလိုက်တဲ့အဖြေဟာလုံးဝအမှားရင်းမရှိဘူးငါဖရာရှင်ကိုရောမြတ်ဖြေရင်လည်းဒီတိုင်းဖြေမှာပဲမို့ဒါငါဖရာဖြေလိုက်တဲ့အဖြေနဲ့တပုံစံနဲ့ပြည့်တယ်လို့သာသမလကြာဆိုတော့မှဘုရားရှင်ကိုတော်မြတ်ကြီးကိုတော်နိုင်အာမတ်တန်ချက်ပေးထားခဲ့တော့အမင်းနဲ့အဖြစ်ဖြစ်ပါလေ။ဒါဖြင့်တို့အားလုံးသောသူတော်ကောင်းများကလည်းပဲ။ဟောရှိရှိတော့ဘုရားရိယာသူတော်စွာတို့ဒီလမ်းစဉ်ဒီလမ်းစဉ်ဒီလမ်းစဉ်အတိုင်းနိဗ္ဗာန်ရောက်ကြောင်းချစ်စဉ်ကိုကျင့်သုံးသွားလို့နိဗ္ဗာန်ကိုဝန်ဆံတယ်သောတာပန်တက္ကရာအနာဂတ်ယန္တာအရိယာဖြစ်တယ်ဆိုရင်ဒုလည်းပဲဒီလမ်းစဉ်ဒီလမ်းစဉ်အတိုင်းလိုက်ဒုလည်းပဲအရိယာဖြစ်မှာပဲလို့ဒီနေရာမှာသဘောပေါက်အောင်နော်မှန်ပါဘူးအဲ့တော့အရှင်သာရိပုတ္တရာနဲ့အရှင်ဘုံသာနေတာကတော့တစ်မျိုးစီတစ်နေရာစီနေကြတာပေါ့အဲ့တော့အရှင်ဘုံသာကကောတံပြည်မှာတရင်သုံးနေအရှင်သာရိပုတ္တရာကြီးကသာဝတိပြည်မှာဆိုလို့ရှိချမ်းမှာတရင်သုံးနေနောက်တော့နာမကအရှင်ပုဏ္ဏရဲ့တပည့်တွေသရဲဝါလာချွတ်တဲ့အခါကျတော့ဘုရားရှင်ကိုရောင်မြတ်ကြီးကိုအဝါစုကဏိပေါ့ဒီဝါစုကဏိမှာဝါလဲဆိုရင်ဘုရားလက်သူရင်စတဲ့အပြင်ပေါ့အဲ့ဒါသာဝတိမြို့ကိုရောက်ရောက်လာဘုရားရှင်ကိုရောင်မြတ်ကြီးနဲ့ဒီမြတ်စွာဘုရားကဲစစ်သားတို့ဘုရားရဲ့တပည့်သားတွေနဲ့မမဘုရားတို့ကောတံမီကအရှင်ပုဏ္ဏရဲ့တပည့်တွေပါဘုရားအေးအရှင်ဘုံနာဆိုတာအဟောပြောတဲ့ကောင်းတာပဲတပည့်တွေပုံမှာလည်းနိုင်နိုင်နေနေအုပ်ချုပ်နိုင်နေကွယ်တာဝန်ယူလို့စိတ်တွေတာဝန်ခံတဲ့စိတ်တွေအပြည့်အဝရှိတယ်အေးကောင်းတာကောင်းတာကောင်းတာဆရာကောင်းတပည့်ပန်းကောင်းမှဆိုလို့ပေါ့ကွယ်မကြည့်တာညဘုရားရှိခိုးတော်မြတ်ကြီးအရှင်ဘုံနာရဲ့ဂုံတရင်းနဲ့တာဝန်ရေးစိတ်ကတာဝန်ပြုပုံနဲ့ကြာတိပြောဆိုပြီးတော့မြတ်စွာဘုရားကတာဓုခေါ်အဲ့တော့ဘုရားရှင်တာဓုခေါ်တဲ့အတန်ကိုအရှင်သာရိပုတ္တရာကြီးကကြားတော်မူတဲ့အခါကျတော့သူတပည့်တွေတို့တည်းဟဲ့သွားမြတ်စွာဘုရားရှင်ကိုရောမြတ်သာရိခေါ်တယ်တော်ယုံတိုင်ဝင်ကိုမြတ်စွာဘုရားကသာရိခေါ်တာမဟုတ်ဘူးဘယ်သို့တော့ဘသူ့ကိုအကြောင်းပြုပြီးတော့မှသာရိခေါ်တယ်လဲပါဏတ်ဆောင်ကြည့်စမ်းပါဦးအဲ့ဒါနဲ့တပည့်သွားလိုက်တော့တပည့်ကပါဏတ်ဆောင်ပြန်လာမမဗျာကောသံလေးကအရှင်ပုဏ္ဏရဲ့တပည့်တွေရောက်လာတာပါဗျာအရှင်ဘုန်းကြီးရသာသနာ့ရဲ့ကိစ္စတွေကိုရှောက်ထားပြီးတော့မှကျင့်ဆောင်ဖို့ရာရှုနေမှတ်နေတဲ့စတဲ့ရတဲ့ကပြောဆိုရင်းနဲ့တာလူခေါ်နာပါဗျာ။အေးချက်သေးရှိလိုက်တာ။မင်္ဂလာပေါင်းနဲ့ပြည့်စုံလိုက်တာ။အရှင်ဘုန်းကြီးဆိုတာနည်းနည်းရရမဟုတ်ဘူးကွယ်။ဓမ္မဂရိကရမှာဣရရရတော်မူတဲ့အရှင်မြတ်ကြီး။ကောင်းလိုက်တာ၊ကောင်းလိုက်တာ။တပည့်တော်တစ်ခုကြားခဲ့ပြီလေဗျာ။ဒါလည်းကွယ်။အရှင်ပုံနာသရင်ဝါလာကျွတ်ရင်ဘုရားစီဘုရားဖူးရင်လာမယ်လို့သတင်းကြတယ်ဗျာ။အိုးမင်္ဂလာပါမင်္ဂလာစစ်တဲကောင်းပါလားအစီအစဉ်ကမြင်ရချင်တဲ့တွေ့ရချင်တဲ့ဘယ်လိုနဲ့သရင်ဝါလာကျွတ်တဲ့ကာကျတော့ရှင်ပုံနာကြီးဘုရားရှင်ကိုရမင်းကြီးဓမ္မကိုဘုရားဖူးရင်လည်းရောက်လာ။ရောက်လာတော့ဘုရားရှင်ကိုရမင်းကြီးနဲ့တာဝန်ကိစ္စလေးပြောဆိုလို့မြတ်စွာဘုရားကလည်းသာဓုအချင်းချင်းခေါ်ဒါရီကောရှင်မုံနာအရှင်သာရိပုတ္တရာကြီးကလည်းကြားကြားတဲ့အခါကျတော့အမှရှင်ဘုံနာမန်ပြီးတော့ခိုင်းရှင်မြတ်ကြီးကြွလာတယ်ဆိုရင်တော့သူများတွေ့မယ်တွေ့မယ်ဒါနဲ့ဘုရားနဲ့ဘာနိုင်သစ္စာပြောနေတော့ငါဝင်လို့မတော်သေးပါဘူးလေကျောင်းသားကဆောက်နောက်တော့ရှင်ဘုံနာကဘုရားရှင်ကိုရောမြတ်ကြီးနဲ့ဘာနိုင်သစ္စာရှောက်သားပြီဆိုတဲ့အခါကျတော့အမျိုးအပြင်တော်ဆက်ပေါ့ဗျာအတော်ဆက်မှာတော်ရမှာတရင်တော့အရှင်ဘုန်းကတော်ရမှာတရင်ကြွသွားတယ်အာပ
都来抓了，都来来抓包。现在的不抓了，那搞来。现在那个多来要的，所以们，那个来的天知道吗？啊，这天的呢，你多大他妈把文啥？啊，这天呢，你多大他妈把文啥的？是那个，把表的嘞，是吧？回头三万个了。你多大他拉他妈把文啥的？是那个，谁啥有主意？可大可那穷人，你来得我不？阿勇不你当不？你多大他拉他妈把文啥的？不可怕的。你都打算出生的啊，出生的啊，把你出生，把你出生哪来没有？皮皮，把你出生哪来？大家，皮皮的出生的呀，皮皮没办过，皮皮，啊，阿龙多少方面啊？这个地呀，阿多拉拉那个，他们也压了的，是吧？看那个那个，皮皮皮皮的，我这压的，看你干嘛的呢？干那的嘛的呢？啥子的阿皮？你的我的呀，你要有他的阿廖耍，哪来的是的我包里面，都来不了有几万的。阿拉就阿拉都来讲的呀，看那个那个后面个撇撇，里面个细细，后面个叶叶。木拉怎么呢？家就怎么呢？看那个那个木拉怎么呢？说的我里头里个来去比别的喽。家就怎么呢？其中讲个江带上的波拉的。好比别心木慢的念，好比木慢的念个来别心转了。啊，后面个撇撇，里面个撇撇，后面个耶耶，里面个耶耶呢。俺说好比别心里嘞，他把我这压力的。拜拜奶奶，您知道吗？啊，谁死的对，谁死在有主意，就大概那出名呢，知道吧？谁过去来就来，谁对呀来，谁也去接了。好的，无人拿起了来，无人拿也去接。说了就拿的呀，谁别别别，有别别，无人拿的别，阿龙嘛去别别的。阿龙撇别对呀，松呀撇的多不多？你哪吒？哎，松呀撇的你哪吒？我阿勇救你哪个？他拉他妈把的。大家们，你哪吒不拉他妈吧？阿拉阿罗，你哪吒不拉我们？看那个皮皮修的那个没？阿叫啥？修的皮皮没？皮皮没？皮皮没？嘛，这样嘛，看看啊，不拉他妈嘛，没问啥个个了？这边就说，哦，我们呢，不拉他妈把问啥把我们哩？三门呢？这哪一？那哪一？都哪一？哪哪一？啥子样子？我不拉他妈把问啥把我们？阿拉本来他妈把文章里来去嘛，改一改就改，谁的改就改的，阿罗尼耶，改一改就改，苏达嘎有没有？啊，有时候从看到我们亚的多，澳的多，南的多，金的多，阿巴文多，这个一到钱拿路，背包钱拿路，他们啥钱拿路，牛钱拿路，油钱拿路，他没包，改一改就改的，阿罗尼耶。这个米拉布拉德妈妈问啥的？这个，木拉他们两个的问里穿里边的，穿里的，没修装，没晒装，就来了。问里穿里这个里的，都对他们不孬，对吧？新鲜那边，我们队伍，新鲜里那边，皮皮说的那边，我阿牛啦，阿阿的，没修装，没晒装，那个他牛啊那边。陆家陆家的嘛，多少位了嘛？哎，破文啥地啊？把破文啥地啊？估计都开了个家了。哦，都打的哪样的？把你去过马林龙，破文啥地啊？把说了，哎呀，破文啥地啊？的，是吧？估计多少岁了？哦，啊，都跟那种啊，没办法的。估计讲过，哎呀，这样看你的话，人家那广东小说不标的标的标啥的，肯定是肯定是把话的，人家。这大爷，这样看将来把儿子们，这里人家自己的过的家是。哦吼，冇好宝贝啊！哦，阿哥去干的，阿里人就买的。哎，铺个啥地啊？房子铺个啥地啊？后面都是阿哥了。哦，对对对对。哎，冇好大的，都养的。这个阿里呀，实际呀，阿都铺个啥地啊？房子啦，隔离的有少的，下回到满路边上老干有少，下周少了冇买。阿里呀，都是搞你的啊，都是铺个啥奶奶的，立马拿我手里的。没老嘛，我们家就家了嘛，阿拉年年办大节，不老嘛，阿里呀，实际呀，他们不老嘛，没老，
တို့ပေါ့ပြက်ပြက်အလုံးမျိုးဘယ်တော့မှအရိယာတို့တော့ကောင်းကြီးလေမလုံဘူးဆိုတာပြင်ရမှာတော့ပေါ့ပါဘူးနော်အဲ့တော့တို့အေးချင်းချင်းလေးပဲကံကအာငါတို့ဘာဝစားပါအောင်မလေးပေါဝင်ချင်းကိုအားလုံးသုံးသပ်တယ်ပြည်လာတယ်အကက်ကက်တယ်အားလုံးညီညီနေပြီဆိုတော့မှဒါမြေရနာကလတ်ကံပေါ်ဝင်စားတယ်ဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြစ်ပြက်တယ်ရှိတော့ဗျာရှိပြီးတော့မှတို့အဋ္ဌဒဏ္ဍာနဲ့အတိုင်ကတဏှာကြီးလေးအဲဖြစ်ပြက်အဆုံးတဲ့နိဗ္ဗာန်ကိုအာရုံပြုလိုက်ပါအောင်မလေးဆိုတော့မှအဋ္ဌဒတာတော့ဖြစ်ပြက်နဲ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 ့ရှုနေကြတယ်ဖြတ်ဆိုဖြစ်ပြက်အဆုံးတဲ့နိဗ္ဗာန်ကိုအာရုံပြုအာရုံပြုလို့ကတဏှာဆိုတဲ့တဏှာကိုစတဲ့ရမယ်မို့သူအဋ္ဌဒတာတဲ့အတိုင်းဖြစ်ပြက်အဆုံးတဲ့နိဗ္ဗာန်အာရုံပြုမငြိမ်းကြောက်စင်းလို့ခြားတာလာမရှိတော့လောက်ဆက်ကြလောက်အဲ့ဒါမျိုးအဲ့ဒီအချိန်မှာအဲ့ဒီนิรัตถะธรรมบาวันซานเนี่ยปุพพยะขันธ์ก็ฐานะและคุณเนี่ยมีเนี่ยแหละชื่อสมละบะลุมะอันเนี่ยไปไม่ได้อ่ะดาวပြောเจริญขึ้นนะเนาะอะแล้วบามาเลยก็จะไม่รู้อริยะตัวเราบางทีนี่ดานิรัตถะธรรมบาวันซานเนี่ยเฉยมาဆိုแล้วสิอะลุมะดันมันนี่เราหมูจ้ะกายกะทุกข์สิทธิกะเนี่ยก็ล้นนี้นี่ล่ะนี้เนี่ยก็จะเราคุณน่ะบางทีก็คือว่าฉินไก่แต่ตัวเมียนานะตัวอ่านะตัวฉินในตัวเมียนี่บาตะคุมขันธ์ก็ได้มะล่ะပေါ့ချင်တဲ့ဘောတွေပေါ့ချင်တဲ့ဘောတွေညူချင်တဲ့ဘောတွေယူချင်တဲ့ဘောတွေထားသွားချင်တဲ့ဘောတွေအဲ့လိုမျိုးပေါ့နော်ဒါမှမလာကာယကဒုက္ခသတိတ္တကအကုန်လုံးငြိမ်ပြီးတော့မှဟိုလောစဘလောက်ကြီးငြိမ်ဆိုကာယကဒုက္ခတွေကသူတော်ကောင်းတဲ့အတ္တတပတ္တကာယောဆိုတဲ့ကာယဒီဝိလေဆိုတဲ့ဒုက္ခထွက်လေဆိုတဲ့ဒုက္ခဝိလေဒုက္ခထွက်လေဒုက္ခတွေတော့မဖြစ်နိုင်လေငြိမ်မရှူလဲမရှူတော့ဘူးမဆိုင်လဲမဆိုင်တော့ဘူးတောက်ကြတာနော်အဲ့တော့ဖြစ်ပြအဆုံးတဲ့နိဗ္ဗာန်ကိုအောင်ပြုနေတယ်။အဲ့ဒီလိုအာယုပြုနိုင်တဲ့ပုဂ္ဂိုလ်ရဲ့အစဉ်ကအ ਨੇ ဆုံးမဲ့အစစ်ကိုအစစ်ကိုအ ਨੇ ဆုံးတစ်ချိန်ရတဲ့ပုဂ္ဂိုလ်ဟုတ်မလားကြီး။နောက်တစ်ခါနှစ်ချိန်သုံးချိန်လေးချိန်သောတာပန်တက္ကရာအနာဂတ်ယဟန်ကဘယ်လိုပြောတာပါ။ဟုတ်မလား။သောတာပတိမဲ့ကြာပြီးတဲ့ပုဂ္ဂိုလ်ဟာဒုတိယအစစ်မှာဆိုလို့ရှိရင်သောတာပန်ရဲ့အစစ်နဲ့စစ်တရားအမှတ်နဲ့မှာဆိုရင်ငြိမ်းအောင်လုပ်တယ်ဆိုတာဒါကိုပြောတာပါ။နမနိအစင်နာအော်ငါတနေကုန်တနေကံကိလေသာတွေနဲ့လောဘဒေါသမောဟတွေနဲ့ငါရှာရပွတ်တာရုံကန်ထားခန္ဓာရှိတော့ခန္ဓာရဲ့ဇာနအတိုင်းခန္ဓာရဲ့သဘောထားအတိုင်းသမုဒ္ဒရာဝါနဲ့တော့တူတက်မရှာပြီလို့လည်းမဖြစ်အဲ့တော့ရှာရပွတ်ရတယ်ရှာပွတ်တနေကုန်ငါလောဘဒေါသမောဟတွေနဲ့ငါအလုပ်တွေလုပ်နေရသောရဝံတိရဲ့စကားဒေဒီနဝဇိကိစ္စာကိုပဲအပိဓာန်ကြီးပယ်သေးတာ။ကျန်တဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတွေကသောတာပန်ရဲ့တဏ္ဍာမှာလည်းရှိနေပါလေ။ရှိတဲ့အခါကျတော့လောဘလည်းပြောမိတာဒေါသလည်းပြောမိတာမောဟလည်းပြောမိတာရှိနေတယ်။အဲရှိတဲ့အခါကျတော့အဲ့ဒါတွေကိုဘယ်ကတဏ္ဍာကတဏ္ဍာလောဘဒေါသမောဟတွေနဲ့ရှာတာပေါ်တာယုံနာကတ္တလည်းရှိတယ်။ကလေးညာကျတော့ငါငြိမ့်အောင်လွတ်ပါအောင်မယ်ဆိုတော့မှအာလုံးမိသားစုနဲ့အာလုံးတိတ်ဆိတ်ဘောလုံးအစ်ဆက်ပြီးဆိုတော့ကသူမှအနောက်ဆက်ဘာမှမရှိတော့ဘူးလို့အာတိမြင်တုံးတက်ပြီးတဲ့အခြေအမှသူကအဲ့ဒါတိတ်ဆိတ်နေတဲ့နေရာလေးကိုချင်ကတ်တယ်သူခန္ဓာနဲ့၎င်းဘုရားရှင်ရှင်းတဲ့တော့၎င်းဘူးမနော်သူဝိဝေကဖြစ်တဲ့နေရာဘူးလို့ကတော့ကာယဝိဝေကစိတ်တဝိဝေကဥပတိဝိဝေကလို့ခေါ်တယ်ကာယဝိဝေကဆိုအတ္တမလန်နေတိတ်ဆိတ်တဲ့အခြေအနေပြောတာပါစိတ်တဝိဝေကဆိုစိတ်တည်ငြိမ်တဲ့အခြေအနေပြောတာပါဥပရိဝိဝေကသာဖြစ်ပြတဲ့ငြိမ်းတဲ့သဘောတရားအောင်ပြမှပြောတာပါအဲ့တော့ကာယဝိဝေကစိတ်တဝိကဥပရိဝိဝေကဝိဝေကသုံးပါးလက်ခံထားလို့မှအဲ့ဒီမှာတခါလည်းပဲအဲဖြစ်ပြကိုရှုရင်းနဲ့ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်အောင်ပြုဒါကြောင့်မလို့ဖြစ်ပြဆိုတော့တစ်ချိန်တစ်ခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ဖြစ်ပြဆိုတာဘာမှမမသိတဲ့ပုဂ္ဂိုလ်ဖြစ်ပြကိုသဘောမပေါက်ဘူးတဲ့ပုဂ္ဂိုလ်ကဒီကနေ့ဘုရားဘုန်းကြီးပြောနေတဲ့စကားကိုနားလည်မလားနားတော့မလဲဒီပါတော့နားတာထောင်တာသူဦးကျော်ကျန်းကနားထောင်လို့နားမလဲဘာဖြစ်လို့လဲဆိုသူဖြစ်ပြနေနေလို့မှန်ပါပါဒါကြောင့်လောကကတော့ဒီလိုဖြစ်ပြနေနေမို့အလုံးမနာအရေးကြီးတယ်လို့ကျေးဇူးရှင်မဟုတ်ဆိုတော့ပြောကြရတယ်အကျဉ်းချင်းအမှန်မှန်ထက်တာတိုက်တွန်းတော်မူခဲ့ဒါကြောင့်တရားကျဥ်လာလို့ခင်ဗျားတို့ဖြစ်ပြအမြင်အကုန်ပိုင်ပါလေဗျာဘုရားမရှိတာခင်ဗျားတို့ဖြစ်ပြတာမြင်အောင်လုပ်ပါဒါဘုရားကတိတိကျကျဟောထားပါဩဒေသတိယတတေသောဘုရေကတဝရုဏန္တတံဝိပါဒနံဘုရေကတဝမကဓမ္မောပဝတတိဩဒေသတိယတတေသောအာယံတက်ပြီးနေထွက်မယ်ဆိုတာသိကြတယ်လို့ပဲ
西班牙皮鞭年代会把他们年拿压的那白马没事过年的会把他们的给我皮鞭送过年的没事过来没西班牙皮鞭年代会把他们没打压的那白马皮鞭送过年的没过来没阿姨的鼻炎没出马的家的路皮鞭年代会把他们没打那路打的马过不来去皮鞭也送给他们我的马过来把你们阿拉伯为把他们不认可的话没打的马过的地现在马为把他们没打压的地那我看没事不是不把你们打我就拿吧他们都阿里的一起走那个把一起走那边皮鞭面包的一起走把一起走那边大家们都皮鞭这个我们到了皮鞭你们送了这个我这三个人这边呢三个皮鞭送了这些这个那种多大把你们加皮鞭不够所以你多大的妈妈他拉的妈妈我们三个人当然如家如家的嘛抓了我们的那些人没得嘛我们三个人都是这个都是八个人我们三个人三个人开了哎他妈的呀是的你说他拉的妈妈我爱你我都都讲到到一个人被动了阿拉曼达，阿拉曼达，你呢？啊，不读阿弥，不读，你那不拉的嘛？搞文山看的文山来不啦？文山别来接了，有我没有没阿拉？阿雷看的呀，你干嘛来的？阿罗巴啦？巴嘛毛巴嘛毛有没？这就阿别了，他那里毛文山来对接，马路在三里面来偷鸡。啊，谁不？阿伊的嘛那么对不啦？阿拉十来年的路，我那么几乎都跑来的嘛，跑过来的。阿拉原来的嘛的，卡不卡的偏的，我弄啦，往偏偏，来偏偏，卡偏偏的，偏偏的。咱们这个国家，我跑来的嘛，我咱那个哪说的没批评嘛过？他讲的嘞，咱那嘛，他开价了，阿拉都要写的那批了嘛，收入比较少，收入没增加。第三百年的国力，两个人闹嘛，阿里三百年的国力。也是在讲，别人嘛，透过表达情绪的呀，对吧？我们老话，阿拉这个阿拉嘛的是嘛，三边边嘛，所以八十大把对谁，被多老的土豪讲，比不了新北那老的讲的多，也是不罗面，阿妈问你不理他的，啊，特别的开背的，阿别人来说了，第阿百年的古里啊，被生来说的。你是那边的高佬，妈妈远远就在。大家 Mr. David Copperfield 都说了些，他离了嘛，难下嘛，离我嘛嘞，难下嘛，高点嘛嘞，变大嘞，其他几个谁弄嘞，漂亮的，离人家几个弄嘞，漂亮的都，都是别说来你别伢人家不弄，阿拉别说来你别伢人家没有没有漂亮的。大家们都阿鲁多老讲嘛，没人跟你讲嘛，他厉害，吹到瓦拉也未把他们拦江呢，阿妈没得晒谷，大家们都，第三百年怎么查的呢？压个烟道嘛，他也是过了年纪个，就家人嘛，三边边那都八路伢都龙王龙王无所龙嘛，他们对他了不给，他没人对他，谢谢，高明，表现呢这边个，第六家对家人嘛，没有铺路。普文山边个红包红娘红了，那个地普文山那边身上不难得了啵。到达本地里面，大家的干面面、那干面面、阿拉的面，面里呢，他单单我弟弟姐姐家他的不够嘛。普文山路呀，那我们咱们不搞普文山路？没有。咱们今朝到达本地来呀，今朝大家的干地方为了多漂亮呢，就多个皮包嘛，好不来？咱们不弄嘛没得。你呀，都老讲的，哎，你包别的包啥啥，都俺们不懂嘛。俺老祖说啦，都都老讲的，天天嘛都包包。俺说没事干，裤子干的，包包表表嘛，使用也使用了嘛，到我家洗上面的，老里面虽然讲要给你都那些个乖乖表表拿来差不多，没老干了啦。啊，是，不对，这样子这样嘛呢，都老讲啊是的，不懂嘛，当年没都包过，当然都包包。反正就是没个说了便宜的。不然你晚上那么疲劳大了，有的干太多了，家嘛，也很难嘛，一家的吧。
Jadi sunan syarab ya itu sudah berarti bangsa mima be, jangan dahan dijara ba, apa? Karena nanti jangan dahan kau tuh dunia dia juga hilang sih mensuruh. Nanti berarti bangsa mima, itu lo taro juro kata lo dijara ya ma, tak jangan alibala, jangan sekabala, aja mati dia jara. Di dalam tidak jara, tidak jara dulu, mama tinggal, masa tuh berarti, kekami. Ada mineral sama apa, wanita ada. Shipnya asal kita ni bawa awam biu ni lah. Biu ni hanya kau boleh asal, ni yang tua lah wanita asal. Dalam lu asalnya mah, pelat mah bawa wanzan. Kalau simpan nak asal ni tua, pelat mah bawa wanzan. Wanzan ni mah, simpanik pun dah jial lah. Jial lah, jahana simpan lah tidak kok. Oh, simpan di ni ada pelat mah bawa wanzan lah bala. Aja lah tu letak kedua ama. Di dalam ni kirim ama. Asyiknya di ni darat sama bapa thalah je, tulen ni darat sama bapa thah basi dah so, si nari pun berangkat lewe, ni darat kelak sama bapa wazan lewe, kalau ni darat kelak sama bapa wazan lewe so tak kalah, pegasal, pibya kasal, pibya ini, pibya ini, pibya ini, pibya siu ni ingat ni lemah, pibya so, pibya sumber ni bangun ayam pun ni. Kalau tu ni, sejauh apa tu? Siapa nak akan naik sejauh apa tu? Tenaik juga sebenarnya ni bangun awam biu, biu ni tenaik lepik tu aja. Yang tu naik nusa kita tu kok? Naik nusa kita ni kalau nak ke mana mana jalan sih lepas ke tenaik kuat. Ia kame, dan kalau siapa nak tenaik macam lina lina sengal kita, termau jauh lama sudah mana kalau tenaik kuat kame, nusa kita sejauh apa tu? Tahun ni kalau nusa bela dia kata kenyang tak hijau tak itu. Tahun ni kalau kan nusa dah kata tu ya ada mila juga nula. Adi jangan ni kan nusa kan nula. Nila pelat sama apa wazan yang berkuasa. Ada nila pelat sama apa wazan yang nama ni di ngantar ni lah. Ni yang nila bau meli. Tenai lah ni yang ni umat orang. Siap ya asal kita ni bang awam tu meh. ชิดดูการชิดดูการที่เดินในบางงานเอาอยู่ไหมรู้เปล่าอะไรงานจะไหนเราเพื่อสมเด็จในบางงานเอาไปเลยบางมาดีชิบเจ็บเจ็บเชื่อเอาไปเลยบางมาดีเนื้อเราบอกว่าเจ้าอะไรบางมาดีเอาไปแล้วอะไรชิบเจ็บไหมชิบเจ็บไหมพิเศษชิบเจ็บสมเอาอยู่จะไหนเลยที่เลยที่ไหนอ่ะชิบเจ็บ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 เนี่ยชิบเจ็บดีอย่างนี้ล่ะ นี่เราจะพลาดแต่มาประมาณท่าเดียวก็ได้นี่เราจะพลาดแต่มาประมาณท่าเลยสุดาก้าชิบเจ้าสมองเราเนี่ยนะนี่เราจะพลาดแต่มาประมาณท่าเลยสุดาก้าชิบเจ้าเปลี่ยนนี่ล่ะยกเลิกไปดูกำลังงานแต่เช่นกันแค่ไหนที่ว่าเราท่าบ้าเราไม่เจอเราไม่คุ้มเราท่าบ้าเราไม่เจอเราไม่คุ้มนี่เราจะพลาดแต่มาประมาณท่าเลยสุดาก้าชิบเจ้าเปลี่ยนนี่ล่ะ นี่เราพลาดมาป่าวเวซาร์เลยสุดาบาลเลยเชื่อเจ้าสองเราอายุยืนเลยดูกันดิฉันนะครับเชื่อเจ้าสองอายุยืนแล้วก็นี่เราได้พลาดมาป่าวเวซาร์เลยครับวิเชื่อเจ้าเปลี่ยนนี่แล้วก็นี่เราได้พลาดมาป่าวมาข้าเราไม่ได้ดูกันดาซาการเป็นนั่นเนี่ยจ้ะเนาะเสียเสด็จเสด็จสายอยู่ตัวเย่คิดจะขนาดชุ่มเงียบกับอายุยืนเลยสารุติรุปยอดลมันน่าเลยนะ จ้าวไม่ใช่ถ้าเราคุยงี้กันเดี๋ยวจะรู้สึกมั่วสุดแล้วใจชินใจเลยใจเปลี่ยนใจนี่ใจเรามาพิจารณาทำมันยังไม่ได้ปกติสักหน่อยหรอกพิจารณาเรียนรู้เรื่องพวกกูสวยหน่อยทัดดีอาเลียสวะยากันเนาะอาเปียมห้องยินมายากันเนาะงานเสร็จแล้วขันสามีอนุมานนั่นขันสามีเลยพิจารณาผมยังไม่ได้ขันสามีเลยเอาไปเลยเดี๋ยวเราคุยเตรียมกับเนี่ยยาเย้ยเดี๋ยวเนี่ยยา เพราะอย่างชิบเจี๊ยสุดแล้วตัวผมน่าเลยล่ะตัวผมก็เปล่าล่ะน่าก็เลยล่ะตัวผมก็เปล่าเลยล่ะใครชิบเจี๊ยเลยเนี่ยก็มีใจเลยล่ะตาลูกอะไรอ่ะคุณเด็กคนอะไรเด็กตาลูกคนอะไรชิบเจี๊ยเนี่ยเนี่ยตัวเด็กก็ตาลูกคนอะไรอยู่ตัวเองไปเรื่อยๆตลอดเด็กก็ยังอยู่มูลนิธิมันได้ยังชิบเจี๊ยสุดแล้วเลยเจ๊ยี่ก็มาเรื่อยๆอยู่ตัวเองชิบเจี๊ยไม่ได้ จะเอาลูกกำเนิดชิบเจี๊ยตัวตัวว่าก็เลยยกตัวชิบเจี๊ยนี่แหละสุดท้ายยกเลยมันยังไงจะเจ้าเนาะไม่ใช่เนาะนั่นอาจจะเล่นเนาะเพื่อการเรียนจำมาเลยเอาไปเลยเนาะ
But a Pitagale, Kanama, Pitagale, Kanama, without Rubagna Shuda, Pamashua, Kanama Shua, getting Korean Yoga, Yoga, Rob out this in Allah, they had to go to Yonchiva. Come in. But a Pibia is over there, Nipan, all you, the Pibia, the Niradam of my Tales, Pibia de Pianina. Then a simple Naga, Pibia Taram, Pibia de Pianina. นิรัตตมปัมมาถะเลยสรากผิดแยกติเปลี่ยนนี้ล่ะนิรัตตระตมปะวนซาเลยสรากผิดแยกอสงโหอายุขึ้นนี้ล่ะอมนุเรเนเนก็ซาลิเตเนน่ะเวซาลิเตนระบาเลยนิรัตตคละตมปะวนซาเลยสรากโหซาโลเวพุทธิโลนาละเกซากะบะโลสุเลเสสิริเตสิริตายุโยคิดตะกะนะชุญญะยาถ้ากะนิรัตตคละตมปะวนซาเลยสรากเสสิริเตสิริตายุโยคิดตะกะนะชุญญะยาโห อายุคุณเนี่ยจริงๆนิรันดร์บ่าวซาดิขอบาดิสรุปแล้วไอ้อะไรเจ็ดอะไรมาสามวันแล้วเปลี่ยนแล้วผิดชาติแล้วโหได้น่ะดาบาดิเป็นแล้วสรุปว่ามันนามเลยซาลาปิลายะก็ติดนี่เนาะซาลาปิลายะก็ผิดได้อ่ะตะเกเรนแท้ๆวนๆคันนาญาญะตบอกปอกล่ะสรุปบ่าวแล้วคันนาญาญะตบอกปอกล่ะอลุลงมาตบอกมานี่นอกดีเตียนี่ลาดิลาดิมานอกจากจะไม่รู้สรุปอย่างนี้ล่ะ นิรัตตคณะธรรมบวชซาเลยสรุปดิโลตัวได้สรุปมาไอ้นี่จะมานาคเตียนะญาณคันดาเลยเนาะอ๋อผิดแยกไอ้เด็กตัวตัวบ่ปอกล่ะมาอ๋อนิรัตตคณะธรรมบวชซาดาวโยดาบาลาสรุปอมุนโยโตยิ่งอีกนี่นาเลยปัญญาเกิดไอ้นี่โยโตยิ่งเนี่ยเนี่ยนี่นาเลยล่ะบ่อุปยามิก็มาอมุนปยามิชินปยามิล่ะอ้าวแล้วบ่ล่ะปริยัติโลกมาอมุนโนนาบ่มะล่ะอ่าพุ่นนี่ก็คัดไปไม่หมดเปียคัดตรงๆสรุป ขัดตรงๆสรุปเบิกกันเลยไปกูก็เลิกกูสรุปบ้ามานําเลยโยคีนี่แท้ๆเนี่ยๆสวยเนาะแต่မျိုးบ่เปียบ่สู้ลงกูก็โยคีนี่จ้ะรอโยคีนี่ว่าตะคาได้เปียชิ้นๆเลยเนี่ยตะบ้าบ่าวล่ะบ่าวล่ะอ๋อครับโยคีนี่ว่าแท้ๆเนี่ยกูตะบ้าบ่าวล่ะพ่อมรุสิเนี่ยป้องญาสว่าซาไปปริยัติเตยล่ะด่าก็ตะบ้าบ่าวไม่ยอมดีเตยอ่ะเนี่ยไม่ปุญญะลงราเราไม่จีบว่ามาด่าแต่ตะมาซื้ออ่ะมาแล้วกูมาเราไม่จีบก็ ขนาดจะเปลี่ยนหอกันไข่นรกหน้าตาเปล่าเปล่าหอกันนะเนาะยกนี่ตบอกก็ไปซะยันหอกันนะตมาซีอ่ะตมานี่แหละอะพ่อมีรู้เลยซาดิไม่ได้เลยล่ะเว้ยถ้าแม้แล้วแหละซาลาปิดาพ่อนี่ตบอกป่าวแล้วตลอดตะเกคันตาเนี่ยซะล่ะตบอกป่าวซะตะเกไม่เหลืออยู่ยกนี่ตะเกก็ไม่ได้ไปซะถ้าอาสริยะคุณเนาะอนันต์เนาะเจตสิกมกุสรเอาอย่างนี้ติติจะชินญาณเลยโหลถ้านั้นๆปะๆยกอยู่เปลี่ยนไม่ยกญาณเนี่ยอสิทธิ์ถ้าสรบญาณเนี่ยคงเจตสุบ
နေပါလေ။တာမန်ကတော့မသိဘူးနော်။သူ့လိုကိုယ်လိုယောဂီလိုဟောအရှင်သာရိတရားထိုင်နေတော့မသိဘူး။ဟိုအရှင်သာရိပုတ္တရာကတော့ယဟန္တာဆိုတာသိတာပေါ့။အော်အရှင်မြတ်និရဒ္ဓခလာကမှာပါဝင်စားနေတာပါလား။ဒါအရှင်မြတ်ဒီនិရဒ္ဓခလာကပေါ်မှာထားတဲ့ချိန်ငါလည်းនិရဒ္ဓခလာပေါ်မှာထားပါသေးတာဆိုတော့မှအရှင်သာရိပုတ္တရာလည်းအဲ့ဒီမှာនិရဒ္ဓခလာကပေါ်ဝင်စားလိုက်တယ်။ဆိုကြခဏပေါ့ငြေရအောင်လို့ဖြစ်ပြနေမယ်ဖြစ်ပြနေဖြစ်ပြနေကံထူစားပြီးတော့မှဖြတ်ဆိုတော့ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုအောင်ပြုတယ်ဖြစ်ပြလို့ပြောလိုက်တာနဲ့ယုတ်ဝေဒနာစိတ်ခန္ဓာအကုန်လုံးပါတော့တယ်ဟုတ်ပါပြီနော်အဲအဲ့မှာတဏှာလည်းဖြစ်လည်းပြီးတော့ဟိုအရှင်ပုံနာလည်းပြီးတော့တော့ဘာသာအော်အရှင်နာလေးပုဒ်ကလည်းပဲဖြတ်ပြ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 နေဒီတဏှာဖြစ်ပြလေးပြန်ပေါ်ပြန်မြင်လာတော့ဗျာဖြစ်ပြနေတဲ့ဉာဏ်လေးပြန်ပေါ်လာတယ်ပေါ့။အဲအဲ့ကြတော့မှဒါနဲ့နေရာကနေပြီးတော့မှနေရာနဲ့ပါလိမ့်ပြင်ပြီးတော့မှအရှင်ပုံနာရှိတဲ့စီကိုပဲအရှင်သာရိပုတ္တရာကြွားလိုက်။ကြွားပြီးတဲ့အခါကျတော့အော်အရှင်မြတ်ဗျာအရှင်မြတ်ကဓမ္မကတိကအရာမှာမန္တာလီပုံရင်းမှကြီးရဲ့တာဓမ္မကတိကအရာမှာဣတိတဲ့ဘွဲ့ရတော်မူသည်အရှင်ပုံနာဆိုတာအရှင်ဘုရားလာတာဘုရားမိတဲ့မိကုန်လေးတော့တရားနာတော့တိတ်ကြည့်ကြကောင်းတာလေအရှင်ဘုရားလာတဲ့မန္တန်ဒီပုံနင်းမကြီးရဲ့ဒါပညာအရာအဒီဓမ္မကတိကအရာမှာဣတတဲ့ဘွဲ့ရတော်မူသောအရှင်ပုံနာဆိုတာအရှင်ဘုရားလာတာဘုရားအဲ့တော့ဒီလိုရင်ကြီးလိမ့်မှာတော့เนาะမန္တန်ရင်ကြီးချူတာဤဆိုရတတ်ပါစေ
กายกังก็เลยลบเลยทีละวสิกังก็เลยลุญญะเต็มเลยแต่พุทธเนี่ยเนี่ยแน่นเต็มเนี่ยพุทธเนี่ยยังอมุสอนเนี่ยลบไม่ลบก็คุณไม่เจอได้แต่เนี่ยแน่นเต็มมากเลยยังมาอึดมาลบไม่ลบก็ไม่เต็มเลยแต่คราวนี้พุทธเนี่ยเลยเลี้ยงจริงที่จะน่ะยงน่ะอยู่นะสัตว์อมมาเลยสรมาอวยเนี่ยคงน่ะเสียฮัลโหลจะว่าดูลบงั้นก็มีชื่อเรียกเราเสียนอกนั้นไอ้ที่ผมจุ่มแน่อยู่เหมือนไก่น่ะผมยังไม่ใจผมยังว่าผมจุ่มแน่นี่มันไก่พงนั้นน่ะจะเสนอจะชื่อเรียกในเรื่องนะพวกเนี่ยแต่พวกเนี่ยยงได้ยงได้มาบ่ก็มันมันมันสัตว์ได้ยงมันเปียงมาทาแล้วพงปุ้งตอดอยู่เหมือนไก่น่ะผมใจไอ้ไอ้ปุ้งปุ้งตอดอยู่เหมือนไก่น่ะชิงอะเนี่ยที่ฐานะตะคุณเนี่ยติดขาโอถ้าเสียเนี่ยอ๋อเพชรสิบาทได้ฮัลโหลเปียบาดูเนาะไปอะไรปาร์ตี้ဟုတ်လို့မူရင်တင်တာကဟုတ်တယ်လို့ဟယ်လိုမင်္ဂလာပါဓမ္မရာနီမဟုတ်ဘူးကပြမကြီးဌာနမှာလက်ခံစကားပြောနေပါလေရှင်ခင်ဗျာဒါမျိုးအဲ့လိုရှိတာပြောပါခင်ဗျာဒါမျိုးလာမှာဟယ်လိုဒီလိုဖေးရတယ်ဟာသွားပြီအဲ့ဒါဆိုတော့ဖုန်းကြီးဆက်တက်လိုက်တဲ့အချိန်မှာအဲ့အဲ့ကောအဲ့ဒါဖုန်းကြီးအတန်လဲကြာဆက်လို့ပြောတော့ဒီလိုပဲပြောင်းနေတယ်အဲ့ဖုန်းကြီးကလည်းအတူအပြက်လာပြန်ရှာပြေးလာဟာဟုတ်ပါလားဒီလိုလုပ်နေလားအဲ့ဖုန်းကြီးမဟုတ်ဖုန်းကြီးမမတိတယ်တော့လည်းဟယ်လိုပြပါဘူးလို့ဘာနာချာနေအေးဓမ္မရနေဆရာတော်ဟဲ့ငါပြောနေဟာမလုံးနဲ့ဦးနိုင်နိုင်ကြော်တော့ခုလာတိုင်းတော့ဟိုအမေတွေဖွဲ့မလုံးကြနဲ့အမြဲတမ်းဘုန်းကြီးအတင်တွေ့တယ်ခင်မှန်ကန်ရင်ကြီးချူတာအေးဆိုရေးတတ်ပါစေမှတ်ထားရတော့တာစီဝါရေးတုတ်တဲ့ခြင်းနဲ့ပုံကောင်များအဲ့တိုင်းပဲဟာတချို့များတော့ဘုန်းကြီးခေါ်တတ်တာမှာဒါကြဘုန်းတော်ကသူ့ဘက်သူကဘုန်းကြီးလာလူလာပဲတည်လေတချို့ဘယ်ဘုန်းနဲ့ဘယ်မြင်မှမမြင်ရတာကြီးဟမ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ခင်ဗျာပြောမှာပေါ့ဒီဘက်ကမြင်မှမမြင်လားရဲ့ဟေးငါဘုန်းကြီးကမြင်လားမလဲလားဟုတ်ကဲ့မြင်မှမမြင်လားရဲ့တော့တော့ဘယ်ဖြစ်လဲအဲ့ဒါလို့ရှိရင်ဘုန်းကတော့ညနေတော့မှပြောပြတယ်ဘုန်းဆက်လက်ကကြလားသူကလူလူပဲကိုယ်ကိုယ်ပြောလို့သူကသိမှမသိချာတာဟုတ်မသိချာတဲ့အခါကျလားအင်းအတူကကိုယ်ကိုယ်လူလူပဲသောတာနားလည်ပေးနေလို့ဆိုပါတော့ဟုတ်ကဲ့ခင်ဗျာဒီကဒီမှာလည်းခင်ဗျာအဲဒါတော့ဒါမှအဲ့ဒီမှာသူကခံစားမနေဘူးလေဟုတ်လားမလားအတကားကြလို့ကြတာဟုတ်ကဲ့ပါခင်ဗျာဟုတ်တယ်ပြောရမယ်ခင်ဗျာဆရာကခုခဏလေးနားနေလို့ခင်ဗျာမလို့ပြောရတာအဓိကကတဖက်ကနားထောင်တဲ့ပုံစိတ်ချတာလို့လို့လေအဲ့ဒါပြောတာဟုတ်ကဲ့ခင်ဗျာဒီကျွန်တော်ဘုန်းဆရာဘုန်းချတော့မနော်ခင်ဗျာအဲ့ဒါမျိုးကျွန်တော်လည်းရှင်းပြလို့ရမလားခင်ဗျာဒါမျိုးတွေပေါ့အရင်မပြောခင်ဗျာဒါကြောင့်မလို့ဒါအောင်မြင်ခြင်းတိုးတက်ခြင်းနဲ့လို့မှန်ကန်ရင်ကြီးချူတာဤဆိုရင်းတတ်ပါစေဥမာကြည့်ဥနာအစီပုံနာကပြန်တော့ငန်းပါဗျာဒီလို့ဒါဒီပုံမင်းမကြီးရဲ့ဒါပြညာအရာဣဒ္ဓတဘောရရမှုတဲ့အရှင်သာရိပုတ္တရာဆိုတာအရှင်မြတ်ပါပါဗျာ။ဟောအမင်းနဲ့ဒီမှာနားထောင်ကြည့်နော်။မန္တာနိပုဏ္ဏမကြီးရဲ့တာဓမ္မကတိကအရာမှာဣဒ္ဓတဘောရရမှုတော့အရှင်ပုဏ္ဏဆိုတာအရှင်မြတ်ပါလားဗျာ။သာရိပုဏ္ဏမကြီးရဲ့တာပြညာအရာမှာဣဒ္ဓတဘောရရမှုတော့အရှင်သာရိပုတ္တရာဆိုတာအရှင်မြတ်ပါလားဗျာ။ဘာထူးခြားချက်တွေလဲ။ဘာလို့။ဘာတယ်။တူလေကိုယ်ကတော့နားမလည်ဘူး။တကယ်ဘာလို့ဒီကိစ္စတွေရပ်ကြည့်တာ။မိဘကိုထုတ်ထားတယ်။ဒါပြောချင်တာမိဘကိုထုတ်ထားတယ်။ပုဂ္ဂိုလ်ရေးစံတော့ဂုံကိုလေးစားတယ်။ရှင်းလား။အဲမဟုတ်ဒါကြီးဥရောပနဲ့ငါဥရောပနဲ့မဒါမှသူ့ရဲ့ဘုံကပါလေဝင်ကြီးချက်သူ့ဝင်ကြီးချက်သူထည့်ပြောရတာဒါမျိုးဟေးဥရောပနဲ့တော့ဘုံပဲဖြစ်မှာအဲ့ဒါသူ့ကိုရတယ်အဲ့ဒါမျိုးရှေ့ပညာရှိသူတော်ကောင်းတဲ့အလေးချင်းအောက်တော့ပါလာတယ်ဟမ်မှဒါအေးမှဒါကြီးဥဝင်လာတယ်ဥဝင်ကကြောင်းတကကြောင်းအိုးတာနာတဲ့ကြီးကြောင်းတကကြီးမင်းတက်ပြောလာကြတာဒီကွာဟမ်ဒါကြောင့်မကောင်းတာကတော့အမေတို့ရေးတဲ့တည်းဒရေးတဲ့အလုပ်ကမေတော်ကြီးအမေတို့ရေးတဲ့အမေမေတော်ကြီးကလည်းဟမ်မချွတ်တော့ဘူးသူကချင်နေတာမြေအမေတို့ရေးစတဲ့အမေကြီးပါလား
ဘာဥပ္ပယောင်လဲဘာဘာနေကောင်းတာဘာဥပ္ပယောင်မလဲဘာရင်းမလဲကမလေးအင်္ဂါပြောလာလို့ရှိရင် migraine ကဘယ်တော့မှမပြောင်းနိုင်အောင်တော့တယ်ဟုတ်လားအဲ့ဒါအမေတော်ရေးစလို့အတက်ကဆိုလိုချင်တာကမှန်ကန်ရင်ချေးချူတာလေကွာရင်ရင်ချေးချေးတိမ်တိမ်မွေ့မွေ့ချူချူတာတာပြောဆိုတတ်ခြင်းဒီလည်းပဲအောင်မြင်တို့တရားအကြောင်းတရားတွေပဲဟုတ်ပြီနော်အဲ့မှာမိဘဂုံကိုကျေးဇူးဆက်တာပါတယ်အဲမိဘရဲ့ကျေးဇူးကိုဒီလိုပေါ်ထုတ်ပြီးတော့မှမိဘရဲ့ကုန်ကျေးဇူးကိုဒီလိုပေါ်ထုတ်ပြီးတော့မှသူ့ရဲ့ရရှိပြီးသားဖြစ်တဲ့သူ့ရဲ့ကုန်ကျေးဇူးကိုဒီလိုပြောပါတယ်ပြီးတော့မှပြောတာနှုတ်ဆက်တယ်နှုတ်ဆက်ပြီးတဲ့အခါကျမှမပြာအရှင်မြတ်နဲ့ဒီလိုကလည်းဟိုအရှင်မြတ်လည်းဟိုကောတာမီပြီးမှသတင်းသုံးပြီးတော့ကလည်းဆိုမှဆိုတော့ဗျာတပါးကတွေ့ဖို့သာတိတ်မတွေ့ဖြစ်ပေါ့ဗျာအဲ့တော့မြင်တော့တွေ့တယ်လို့ပြောတော့ဟိုမေကွန်လေးမေးကြည့်ချင်ပါဗျာအာဟိုရပါတယ်ဗျာမိဘဟိုတပိတော့တည်ရင်ပြပါမယ်ဗျာအရှင်မြတ်မေးတဲ့မေကွန်ကတပိတော့တည်ရင်ပြပါမယ်လို့ပြောတာတည်ရင်ပြပါမယ်လို့ပြောတာမေ့ချင်တာအခုကြည့်မယ်ဟိုအဲ့လိုအာဘော်မလုံးဘူးနော်ဟိုအဲ့ဒီအာဘော်လုံးတာကဥပဒေအယူတွေပဲအာဘော်လုံးတာအာတော့ကျွတ်လို့အယူလာမင်းရာနေနေပါပါလဲရေလို့တော့အာဘော်လားတော့ဘုန်းကြီးတို့ကဘုရားနဲ့အယူအဆပြောချင်းပြောမှာပေါ့ခင်ဗျတကယ်အရိယာတို့တော့ကောင်းပြီလားမပြောဘူးအဲ့ဒါမျိုးမေးပါဗျာအရှင်မင်းမေးတဲ့မေးခွန်းနဲ့တပည့်တော်တိတာနဲ့တိုက်ဆိုင်ရင်ဖြေပါမယ်တပည့်တော်တိရင်ဖြေပါမယ်ဒါလို့ပြောတာမိကျံမြေငါးဘုံဖြေမယ်ကွာဒါတော့မှမလို့ဘုန်းတော်ပြောကောင်းပြီရှင်းပါရှင်းလားဟမ်မှတ်တာဒါနဲ့မှတ်မှတ်ဗျာတပည့်တော်တိကျင်တာချမ်းမပါဘူးအရှင်မင်းလေးတဲ့အခုလို့ဟိုသာသနာဘောင်ကိုဝင်ရောက်ပြီးတော့မှမြတ်သောအကျင့်ကိုကျင့်တာလေအရှင်မယားဟိုကိုချင်းတရားဆိုတဲ့တိလလုံးချုပ်ဖို့ရာအတွက်တိလလုံးချုပ်ဖို့ဗတ္တိဝိနည်းလေးစားဖို့ရာအတွက်တိလဝိတုဒ္ဓိပြောပါရဲ့လေတိလဝိတုဒ္ဓိတိလဆိုတာကိုချင်းတရားဝိတုဒ္ဓိဆိုတာစင်ကြယ်တာပေါ့နော်တိလစင်ကြယ်ဖို့ရာအတွက်အရှင်မယားမြတ်သောအကျင့်ကိုကျင့်တာလားဗျာအိုးအရှင်မယားရဲ့ဒီလောက်ကလေးလည်းမဟုတ်ပါဘူးစကလုံးရဒီမှာကမှလို့ကျန်နော်ဒီလောက်ကလေးလည်းမဟုတ်ပါဘူးဒီလောက်ကလေးလည်းမဟုတ်ဘူးကမဟုတ်ဘူးလို့လုံးလုံးပြောတာလည်းမဟုတ်ဘူးဟုတ်တယ်လို့လက်ခံတာလည်းမဟုတ်ဘူးနှစ်ဖက်ရတော့နှစ်ဖက်ကိုခွာထိုင်တဲ့စကားအဲ့တော့ဒီလောက်ကလေးလည်းမဟုတ်ပါဘူးမဟုတ်ဘူးလို့လုံးလုံးစัจကျင်တာလည်းမဟုတ်ပါဘူးဟုတ်ပါတယ်အပြည့်ဝထောက်ခံလိုက်တာလည်းမဟုတ်ဘူးနှစ်ခုကြားကနေတော့မှသူပြောလိုက်တာကဒီလောက်ကလေးလည်းမဟုတ်ပါဘူးခင်ဗျာတဲ့တပိတော်ကတာကနာပေါင်ကိုဝင်လာတာကိုချင်းတရားကောင်းဝင်းနီးလေးစားရဝင်းနီးသူဖြစ်ရုံအတွက်တက်တက်တင်းနဲ့တပိတော်မြတ်သောအချက်ကိုကျင့်တာမဟုတ်ပါဘူးတာကနာပေါင်ဝင်လာတာမဟုတ်ပါဘူးဒီလိုဘယ်လိုပြောတာလဲဒါပြင်ရှင်မင်းကဟိုနိဗ္ဗာန်ရောက်ချောင်းချစ်တဲ့နေမှာတိလလုံးချုံရမယ်လို့ပေါ့လားဗျာအိုးရှင်မင်းရဲ့မျက်စောပြတာတိလဖြစ်ခြင်းမများကြီးဟောတာပဲဗျာတိလနာပရိပူရတိဝိကိတစေတ္တလိကဘတ္တပဓမ္မနပတ္တိတော်ဘုရားဟောထားကြပါဗျာတိလကိုခြင်းတရားနဲ့မပြည့်ဆိုရင်တမာတိဆိုတာဘယ်လိုမှမရနိုင်ဘူးလို့မြတ်စွာဘုရားရှင်ကိုရောင်းကြီးဟောထားတော့တမာတိမှမရရင်လည်းဖြစ်ပျက်နေတဲ့ပညာပဲပုံလဲဗျာအဲ့တော့အခြေခံအကောင်းဆုံးကတော့တိလကိုခြင်းတရားမကောင်းမဲ့နဲ့ရှေ့ဝင်တက်လို့မရပါဘူးဗျာကိုခြင်းတရားကောင်းဖို့လည်းအရေးကြီးပါလေဗျာနိဗ္ဗာန်ရောက်ကြောင်းခြင်းစင်မှာတိလဝိတ္တုကြီးဟာလည်းအလမတန်အရေးကြီးမပါမပြည့်ပါကိုပါရမှာပါဗျာတို့တော့တိလဝိတ္တိတမရဏနိဗ္ဗာန်ရရပါဘုရားဒါဟုတ်ကြလားတိလမပါလို့လည်းတိလမလုံချုံလို့လည်းကိုချင်းတရားမကောင်းလို့လည်းနိဗ္ဗာန်မရနိုင်တယ်လို့ကိုချင်းတရားကောင်းနေရင်အခုတန်းလည်းနိဗ္ဗာန်မရသေးပါဘူးဒါဟုတ်ကြလားရှင်းမလားသဘောပေါက်မလားအာမမဗျာဒါပြည့်ရှင်များဒီတော့လေးသိချင်တာကအရှင်မယားအခုတာကနာပေါင်းလို့တော့မြတ်တော်ချင်းနဲ့ကျင်တာအရှင်မယားစိတ်တဝိတုဒ္ဓိအကျိုးကအရှင်မယားကျင်တာလားဗျာစိတ်တဝိတုဒ္ဓိဆိုတာကတမာတိဘာလို့လဲတမာတိအဲ့တော့အရှင်မယားတမာတိအကျိုးကဇာအဘိညာအကျိုးကအာဇာရဖို့အဘိညာရဖို့တမာတိကောင်းဖို့ဇာအဘိညာတမထအကျိုးကအရှင်မယားဒါတွေရဖို့ရတဲ့မြတ်သောအကျင့်ကိုကျင့်ကြရလားဇံရဖို့လားအဘိဓိရဖို့လားဇံအစစ်စစ်တက်ဖို့လားလောကိဇံလောကုတ္တရာဇံဒီဇံတွေကိုရဖို့ရှင်များမြတ်သောအကျင့်ကိုကျင့်နေတာလားဒါကိုမေးတာဟုတ်ကလားအဲ့ဒါဒါကိုမေးတဲ့အခါကဟာအရှင်မရရဲ့ဒီလောက်ကလေးလေမဟုတ်ပါဘူးပြောပါလိမ့်မယ်ဒီလောက်ကလေးလေမဟုတ်ပါဘူးအာဒီတော့ဒီလောက်ကလေးလေမဟုတ်ပါဘူးဗျာဆိုတာကဇံရဖို့ပါနေဒီလောက်အတွက်ပြတာနာပါဝင်လာမဟုတ်ပါဘူးတဲ့ဇံအဘိဓိနဲ့တကိုးတွေရကျင်လို့ပြီးတော့မြတ်တော်အကျင့်ကိုကျင့်နေတာမဟုတ်ပါဘူး။ဒါပြည့်ရှင်များတဲ့ဟိုနိဗ္ဗာန်ရောက်ကြောင်းကျင့်စင်မှာ
ဒီစိတ်တဝိတ္တိစိတ်ကိုကိလေသာအငြိတ္တိမှဆင်ခြင်ရမယ်လို့ဘုရားရှင်ဘုရားမြတ်ကြီးဟောတာလားရှိတယ်မလားအိုးရှိတာပါဗျာဟိုတမာတိတုတ်တိမှာဆိုဘုရားအများကြီးဟောတယ်လေဘုရားတမာတိဘေကဝေဘာဝေထဘေကဝေจิตာจิตံမိတော်တမာတိတမာတိကိုဘာဝေထရှိဟုသောဘုရားမြတ်ဇမ္မာဘုရားကတမာတိတိထောင်ယောဂီတို့ဘုန်းကြီးတို့မသိဘူးလားသိပါဘူးသင်္ဘောလည်းဟောတယ်ဘုရားရှင်ဘုရားမြတ်ကြီးရဲ့အလိုတော်ကြောင့်ကျေးဇူးရှင်မဟုတ်ဘူးဆိုတော့ဘုရားကြီးကလည်းတိတိချာချာဟောပေါ်ညွန်ပြတယ်အဲ့တော့တမာတိတိထောင်ညာတမာတိဘိကဝေဘာဝေထဘိကဝေခြေသားခြေသမီးတို့တမာတိတမာတိကိုဘာဝေတအရှင်သုသာပေါ်ညာကြခြေသားခြေသမီးတို့ရှင်သုသာတမာတိလေးတိထောင်သွားဘာလို့တမာတိတော်ယထဘုဒ္ဓံပဇာနာတိတမာတိတော်တမာတိတိနဲ့ယောဂီမကယထဘုဒ္ဓခဏကပြောသမျှကိုပဇာနာတိဟိုတိုင်းမှာသာသိရမှာဖြစ်ပါလေအဲ့တော့တမာတိတိထောင်ဆိုတဲ့နေရာမှာတမာတိကတုံညုံကြည့်တယ်အတ္တမာတိသုံးမျိုးကပါတယ်ခဏိကတ္တမာတိအပ္ပနာတ္တမာတိဇာနာတ္တမာတိရဲ့တ္တမာတိသုံးမျိုးတ္တမာတိဘယ်လိုမျိုးလဲသုံးမျိုးပါဗျာခဏိကတ္တမာတိအပ္ပနာတ္တမာတိဇာနာတ္တမာတိတ္တမာတိဘယ်လိုမျိုးလဲသုံးမျိုးပါဗျာပြောပါရဲ့လဲခဏိကတ္တမာတိအပ္ပနာတ္တမာတိဇာနာတ္တမာတိတ္တမာတိဘယ်လိုမျိုးလဲသုံးမျိုးပါဗျာခဏိကတ္တမာတိဆိုတာခန္ဓာကိုယ်နဲ့မှာဖြစ်ပြက်မြင်ယုံတည်နေတဲ့တမာတိကိုခဏိကတမာတိဖြစ်ပြက်မြင်ယုံတည်နေတဲ့တမာတိကိုခဏိကတမာတိခဏိကတမာတိခဏကမဝင်လင်ဝမန်းတည်တယ်ထွက်လင်ထွက်မန်းတည်တယ်အဲ့ဒါဘာတမာတိလဲခဏိကတမာတိအောင်းအောင်းမန်းတည်တယ်နာနာမန်းတည်တယ်ချင်းချင်းမန်းတည်တယ်ပူပူမန်းတည်တယ်အေးအေးမန်းတည်တယ်ထောက်ပြန်နဲ့ထောက်ပြန်နဲ့တည်တယ်ဘာတမာတိခဏိကတမာတိအဲ့ဒါတမာတိမရှိရင်ခန္ဓာကိုယ်ကဖောက်ပြန်တာတွေသိနိုင်မှာမလားသိပါဘူးအဲ့ဒါကြောင့်ခန္ဓာကိုယ်ကဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်သိတယ်ဆိုတာဘာရှိလို့သိပါလဲဘာရှိလို့ဟမ်တမာတိရှိလို့သိတာပေါ့သူတော်ကောင်းတွေအဲ့တော့အော်သွားရင်လာရင်နေတိုင်းနဲ့တမာတိတည်အောင်ကျိုးစားတယ်ဆိုတာကမထတိုင်းညနိုင်နိုင်ထိုင်နေတာမျိုးကိုဒါတမာတိတည်ပြီးလို့တော့ပြောလို့လည်းမရဘူးညနိုင်ထိုင်နေလို့၃နိုင်တယ်တမာတိတည်တယ်တော့ပြောလို့မရဘူးတကယ်တမာတိတည်တဲ့ပုဂ္ဂိုလ်ဆိုတာတွိုင်းရင်နိုင်တဲ့ဒေါသဖြစ်ဒေါသနောက်ကချက်ချင်းတည်တာကိုဒေါသဖြစ်ဖြစ်မှန်းတည်တာကိုတမာတိလို့ခေါ်တာအာလုံးနားလည်ပါနော်မှန်တာလောဘဖြစ်လို့လောဘဖြစ်မှချက်ချင်းလည်းနေတည်အဲ့ဒါတမာတိပဲတမာတိရှိလို့တည်တာတမာတိရှိတော့တည်တဲ့တော့ဘာဖြစ်လာလဲကံမမြောက်တော့ဘူးဟုတ်ကဒေါသနောက်ကကံမမြောက်ဘူးလောဘနောက်ကကံမမြောက်ဘူးမာနနောက်ကကံမမြောက်ဘူးအိတ်တမစ္စရိယနောက်ကကံမမြောက်ဘူးယောဂိတို့ကိုယ်ကကုသစေမယ်ကုသစေတော့လောဘလည်းဖြစ်မှာပဲဒေါသလည်းဖြစ်မှာပဲမာနလည်းဖြစ်မှာပဲအိတ်တမစ္ဆေလည်းဖြစ်မှာပဲတဏှာဆိုတာလည်းဖြစ်မှာပဲမမျိုးမပယ်နိုင်ကြတာဟုတ်မပယ်နိုင်တဲ့အကြောင်းတိုက်ဆိုင်ရင်ကုသစေတဘာဝလောဘဒေါသမောဟအကြောင်းတိုက်ဆိုင်မပေါ်ဘူးလားပေါ်လာတယ်ပေါ်လာတယ်လောဘနောက်ကကံမမြောက်အောင်ဒေါသနောက်ကကံမမြောက်အောင်လို့လောဘဖြစ်ဖြစ်ဖြစ်ချင်းနောက်ကဉာဏ်နဲ့ချက်ချင်းလိုက်တယ်အော်ဒါလောဘစိတ်ကြီးပါလားအော်ဒါဒေါသစိတ်ကြီးပါလားဒါမောဟစိတ်ကြီးပါဒါမာနဒါအိတ္တမစ္စရိယပါလားဒါတဏှာစိတ်ကြီးပါလားရရင်လည်းအော်ရာစိတ်ကြီးပါလားအောက်ရင်လည်းအောက်စိတ်ကြီးပါလားကျေလည်းကျေစိတ်ကြီးပါလားဟောကျေနိုင်လည်းကျေနိုင်တဲ့စိတ်ကြီးပါလားမကျေနိုင်ရင်လည်းမကျေနိုင်တဲ့စိတ်ကြီးပါလားလို့ပေါ်ရခန္ဓာရဲ့အဲဝေဒနာပဲပေါ်ပေါ်စိတ်ပဲပေါ်ပေါ်ရုပ်ပဲပေါ်ပေါ်ကုသိုလ်စိတ်ပဲပေါ်ပေါ်အကုသိုလ်စိတ်ပဲပေါ်ပေါ်ကိလေသာစိတ်ပဲပေါ်ပေါ်ပဲစိတ်ကလေးနဲ့ပေါ်ပါပဲရှုကံနဲ့ပေါ်လို့ပေါ်လာတဲ့အရှုကံနောက်ကဉာဏ်ကလေးကဖြတ်ကနေနောက်ကပြိလိုက်တယ်ဆိုတာဘာရှိလို့ပြိတာမှန်ပါဗျာတမာတိရှိလို့ပြိတာဆိုတော့အနန္တကတိကျေသရှင်မဟုတ်ဆိုတော့ဗျာဒီဇောတိကဥပမာပြအဲ့မှာဝေဒနာနဲ့ပတ်သက်လို့ဆိုတော့ဗျာတိတိချာချာဟောတော့တမာတိကံကိုပြောရတာတော့ဒေါတုလူကအပြင်းသာလိုက်တာခင်ဗျားတော့ငါတရားတာတမာတိကိုမင်းရသေးဘူးခင်ဗျားတော့မဟုတ်ဘူးတကတော့ဒေါတုလူတကဆိုင်လို့ရခင်ဗျားတို့ခန္ဓာကိုယ်မှာပုံပုံမဲ့ကြည့်တာလဲတမာတိရှိလို့ကြည့်တာဗျာအေးအေးမှန်းကြည့်တာလဲတမာတိရှိပါဗျာကျင်ကျင်မှန်းကြည့်တာလဲတမာတိရှိပါဗျာအဲဒါလဲဒေါသဖြစ်လို့ပြင်းမှန်းကြည့်တာလဲတမာတိရှိပါဗျာလောဘဖြစ်လို့ပြင်းမှန်းကြည့်တာလဲတမာတိရှိပါဗျာတမာတိမရှိဘူးကိုမသိဘူးဒါကြောင့်မို့တိတိဆိုရက်ကဘာတီလို့တီတာလဲအာရုံဘောပေါ်ရလားဟောတဏှာလုံးလုံးပြည့်အောင်မလို့မရှိထိုင်နိုင်မှနှစ်နာရီလုံးလုံးပြည့်အောင်မလို့မရှိထိုင်နိုင်မှတမာတိတီတယ်လို့ဒါပြောတာမဟုတ်ဘူးရှင်းလားဘလောက်ပဲရုပ်ကလို့ထိုင်တဲ့အချိန်မှာတဏှာနဲ့နိုင်ဒါအလေးကြီးလို့ပဲထိုင်လို့ရတာပဲဒါကမဆန်းဘူးဖြစ်ပုံကရုပ်ကလို့တွားရင်လာရင်ရုပ်ကလို့တဏှာမှာဒေါသဖြစ်တယ်တ
จวนนั่นก็เกินมันยาวมาเล่าทิ้งเนี่ยแต่ละอะไรวิบัตินานเนี่ยแต่ยังเนี่ยตั้งมาดีแต่จะได้เท่าเดียวนี่ละแต่ยาสักครั้งวันนี้จะเอาเงินเอาเงินอะไรทำไปอภิญญาโลกายังได้ขนาดทุ่งสันได้เนี่ยจวนนั่นก็เกินยาวลูกนั่นก็เกินยาวมันแต่ยาสักครั้งวันนี้ยกินเนี่ยวันนี้ยกินเนี่ยแต่ยาที่จะตื้อเดียวนี่ทำไปเป็นบาปอะไรหรือไม่เห็นแต่ยาก็ตื้อเดียวนี่ก็แต่ยาสักครั้งเนี่ยแต่ยาที่จะตื้อไม่กลัวหรืออันนี้โลกะยอกเลยมั้ยโสดานะก็กันยอกกันโลภะนะก็กันยอกกันตริมทาเลยกันยอกแล้วหรอล่ะตะเกเตียะผู้อเลจิอาคังตมาริอาคังเนี่ยปุพพะก็โสดาผิดก็ผิดแล้วดังนั้นโสดานะก็ญานไล่โลภะนะก็มานะนะก็ญานไล่กิเลสก็ปรณะก็ก็ไล่ญานไล่ญานไล่ตัวได้ตัวจังมันโหกันมันยอกเสรารีสุรารีออรารีเหตารีวิบาการีทุกขารีไตกการีนิมาละงาบาละหละเออะอะมะนะมาตุตันชูการีบามะมะละละวะตะญีอีออโดนะติตุตันะออโดนะสิติบาละออโดนะสิติชิยะบาละโดนะนกะบาละญาไลตะโดนะกุโดนะมันติไลตะกะตะตินกะเอมิชิยะบาละโซญะไลตะกะปัญญาตะจังตัตโตภิกขุเวภิกขุวิหะริยะသမ္မာသနာကာရိယဝါမကအမှုသာတိတတောတတိရှိတိပြေသမ္မာသနာကာရိပညာဉာဏ်ရှိရှိတိပြေဝိရိယနေရကြသမ္မာစိတ္တကြီးမြေတတိပညာနဲ့နေတဲ့သွားရင်နိုင်နေထိုင်ကွပုဒုစေလို့ရတယ်။ဒါကြောင့်လည်းကျေတိရှင်မဟုတ်ဆိုရရယောဂီတို့ဘုံလို့သတိပေးတယ်လေ။တရားကျော်ဥလာတို့ခမားတို့ဒေါသဖြစ်မှမကြောင်နဲ့မတိကြပါဘူး။လောဘဖြစ်မှာမကြောက်နဲ့မတိလိုက်ပါဗျာကိလေသာဖြစ်မှာမကြောက်နဲ့မတိလိုက်ပါဗျာဒါပဲလို့လဲဆိုတော့ကြောက်နေတယ်ဖြစ်မှာပဲနောက်ပြီးတော့ယောဂီတို့ဘုံကပုထုဇဉ်လေပုထုဇဉ်ကလည်းလောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မာနမဖြစ်စေနဲ့ဖရာတော်စီးတာလို့ညာပြေစားပုထုဇဉ်တော်ဘာဝါကြီးဘောကြံကြီးတော့ပြောလို့မရဘူးပြောလို့မရဘူးဒါပြည့်ဒုက္ခကတော့လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့ဖျက်ပြုတ်လို့မရဘူးဖြစ်လာရင်ဘယ်လိုကာကွယ်မလဲဘယ်လိုထိန်းမလဲဆောက်ရှောက်လိုက်ဆောက်ရှောက်ရေးဖို့တင်ပေးဒါပြောတာဒါပြေဒေါသလေးဖြစ်လာရင်ဒေါသနဲ့ကပါလိုက်မလဲဟာယောဂတွေဒေါသမဖြစ်အောင်ယောဂတွေချုပ်ပြလို့ရတဲ့အမျိုးမှမဟုတ်တာကြီးကိုအကြောင်းတိုက်ဆိုင်ရင်ပုထုဇဉ်တဘာဝပေါ်မှာပဲပေါ်ရင်နောက်ကနေပါလိုက်ရမလဲအဲ့ဒီလေးစနစ်ကိုတင်ပေးရတာဒါကြောင့်မြတ်စွာဘုရားကတဒောတာစိတ်တံဝါတဒောတာစိတ်တံဒီပဇာနာတိပရာဂာစိတ်တံဝါတရာဂာစိတ်တံဒီပဇာနာတိသမတနာရှိနေတယ်။တင်းတိချာချာကိုယောဂီကိုဘုန်းကြီးကိုတင်ပြပြတော်မူတယ်။အဲ့တော့အမားတွေကျူးလွန်ကြတယ်ဆိုတာကဒောတာနောက်ကညံမလိုက်လို့ဒါကြောင့်တရားမအူအမားကျူးဆိုတာပြောတာ။ကာယကံအမားတွေဝစီကံအမားတွေကျူးလွန်ကြတယ်ဆိုတာဘာမအူလို့လဲ။တရားမအူဘူးဆိုတာကမြန်မာလိုကြရင်အတိမအူတာပဲ။အမှဒေါသလေးဖြစ်လာတယ်။ဩဒေါသနဲ့ကောင်းတာဒေါသစစ်သေးပါလား။တိလေးကဥသွားပြီ။တကယ်ကဥသွားမစေ။ဥပကဥပဒဏ်တို့ကံတို့မတော်မတရားပြန်ဆဲလိုက်မှလို့ပြန်ဟောပြန်လုတ်ထုတ်ပြန်လိုက်မှအကုန်လုံးပါပဲပါလေ။ညီအီးပါပါ။တော့ညီအီးသွားတာ။ဘာကြောင့်လဲဆိုတော့ကိလေသာရဲ့နောက်ကညံလိုက်တာ။အဲ့ဒီညံလိုက်တာကတရားဥတယ်အတိလေးအတိညာလေးရောက်သွားတော့တရားဥပ္ပေလေးခေါ်တာအဲ့ဒါဆိုတရားကဥမမာရှင်းတော့ကိုယ်ဟာနဲ့ကိုယ်တရားအပ်လို့တမာတိတကယ်ရတယ်မြတ်တရားတကယ်ကိန်းတယ်မဖြစ်ဒီကနေ့အကျက်ခတ်တာဆယ်ရက်ပြည့်သွားတော့တိုက်တာလို့မရဘူးလူတွေကအဲ့ဒီအတုရောင်နေတယ်ပဲအတိုက်တာနေကြတဲ့အတွက်ကြောင့်မလို့ကွန့်ကိုခုံကြည့်လို့အောင်မနေကြတကယ်တရားတကယ်ကိန်းတယ်မဖြစ်ဘူးအမေတို့အပြင်ရောက်မှဆက်တာလက်တွေ့ဆက်တာမနေ့ကလည်းဘုန်းကြီးတို့ကျင်းစားပြီးဟုတ်ပါလားညတဲ့အချိန်တိုင်းမှာယောဂီတို့အရိယာဖြစ်တဲ့ဆွေးနွေးကကိုယ့်ကိုယ်တရားဆက်မှာကိုယ့်ရဲ့ပတ်ဝန်းကျင်တယ်လို့ဘုန်းကြီးအချိန်တိုင်းပြောခဲ့ပြီ။ဒါကြောင့်ကိုယ့်ဘဝမှာဒေါသလေးဖြစ်လာလို့ကံမြောက်တယ်မမြောက်တော့ဘူးလားခက်ခက်။ဩဒေါသတော့ဖြစ်တဲ့ပေါ်လိုက်တယ်။ဒီဝိနမကဝိနမပဲငြင်းအောင်။ဩဒေါသဆက်စုံရှိတော့ပါလား။ကံမြောက်ပါတော့။ဒေါသနာကချက်ချင်းညံလိုက်ပြီးနေတယ်ဆိုအဲ့ဒါဘာရှိလို့တမာရှိလို့ဘာရှိလို့တမာရှိလို့ဘာကြောင့်တော့တို့တို့ကုသကားဆိုင်တော့ခင်ဗျားတို့လည်းအပြင်းတားလိုက်တာတဲ့ခင်ဗျားတို့တဏ္ဍာမလောဘပမန်တိတယ်ဒေါသပမန်တိတယ်ဆိုတော့ခင်ဗျားတို့တမာရီရှိလို့ကြည်တာပေါ့ဗျာစရိယနာနာမန်တိတယ်အောက်အောင်မန်တိတယ်ချင်းချင်းမန်တိတယ်ဆိုတော့ဘာရှိလို့လဲမရှိဘူးပါဗျာမ
ဒါဒုက္ခဝေဒနာပဲဒါဒုက္ခဝေဒနာပဲဒါဝမ်းသာတဲ့ဝေဒနာလေးပဲဒါကဝမ်းနေတဲ့ဝေဒနာလေးပဲခင်ဗျားတို့သိတယ်ဆိုတာဘာရှိလို့လဲမှန်ပါဘူးဟဲ့ဒါဆိုရအဲ့မှာဟောတာခင်ဗျားတို့ဗျာအမှတ်တရားမှန်တယ်ခင်ဗျားတို့တမာရီရှိလို့သိတာဗျာလေတွိုင်းနဲ့သိတယ်တွိုင်းနဲ့တမာရီရှိလို့ပဲရှင်းမလားတမာရီသိတယ်ဆိုတာတဏှာရင်မလို့မဆက်ဆိုင်တာနှစ်နိုင်မလို့မဆက်ဆိုင်တာကိုပြောနေတာမဟုတ်ဘူးအားလုံးရောပါပြီလားမှန်ပါဗျာ။ဉာဏ်နဲ့ရှင်းရှင်းလားဟဲ့ဒါဖြင့်ကိလေသာပေါ်တိုင်းပေါ်တိုင်းသိနေတာဟာမှန်ပါဗျာ။ဟဲ့ခန္ဓာကိုယ်ဖောက်ပြန်နိုင်ဖောက်ပြန်နိုင်သိနေတာဟာမှန်ပါဗျာ။ဘုရားရှင်းရှင်းလေးပဲတမာဒီယတိတိတမထနိဝရဏတမေတိတိတမထဟောပါဠိကလားနိဝရဏတမေတိတိတမထတမထတမထအစစ်ဝါတမီတမာဒီကောင်းကောင်းရတဲ့ပုဂ္ဂိုလ်ဒီနိဝရဏကိလေသာနိဝရဏတရားကိုတမေတိတာမြတ်တဲ့အင်းလေနောက်တစ်ကံလေးမြောင်းမှာမြောင်းတော့ဘူးလားသူစင်နေတယ်ဗျာရှင်းလို့ရှင်းလားရှင်းပါအားလုံးရောပါရဲ့လားအဲ့ဒါအလေးချင်လုပ်သေးပါလုပ်ကြည့်ဒီလေးချင်လုပ်ပြပါဝိုင်းလာရင်ဒေါသလေးကောဒေါသစစ်လေးပါလားဒေါသစစ်လေးပါလို့တိလိုက်တဲ့အချိန်မှာဒေါသစစ်လေးကအဲ့ဒါကိုကိုဘေးကကောက်ဝဲချင်တာကောက်ပါကိုဘာမှပြန်မပြောလို့ကိုကိုကသူကနိုင်သွားပြီလေအောင်မရအောင်အဲ့ဒါသူသူစစ်တကနာအမှန်တကယ်နိုင်တာကအတွင်းကိလေအောင်သူမှတကယ်အောင်နိုင်တယ်စစ်ကိုဝင်းနဲ့မှခေါ်လာတဲ့ကိလေသာအလိုကိုမလိုက်တဲ့ဝင်းနမှာဘုဝင်းနမှာညည်းအောင်ပယ်တတ်နိုင်မှတာတကယ်အောင်နိုင်စေရှင်းလားအဲ့ဒါကိုအတွင်းကိလေအောင်စုချွေးရဲ့အပြင်ကလူကကိုယ့်ကိုလာတတ်နိုင်တာကိုကအပြင်ကိုတွားနိုင်တာကိုကနေတော့မှအာနာရီပါဝါရီနဲ့တွားပြီးပြင်အားကြီးနဲ့ကိုကမိသားစုနဲ့ကိုရဲ့အရှိန်အဝါကြီးနဲ့သူ့ကိုပြောပြလိုက်တာမျိုးနတ်ပြလိုက်တာအဲ့ဒါကယာယီနိုင်ခြင်းအန္တရာယ်များသောနိုင်ခြင်းအပုမကင်းသောအောင်နိုင်ခြင်းအဲ့ဒါကအောင်နိုင်ခြင်းအတုမှတ်ထားအောင်နိုင်ခြင်းအစစ်ဆိုတာကိုယ်ဝန်းထဲမှာပေါ်လာတဲ့ကိလေသာကိုကိုယ်ညာလေးနဲ့ပယ်တတ်နိုင်မှာအဲ့ဒါအောင်နိုင်ခြင်းစစ်ရှင်းလားအားလုံးတော့ပေါ့ရလားအသေးချာနားတော့များဒါဘုဒ္ဓလာမင်းကြီးတရားရှိကိုရမေတီဟောကြားတဲ့တရားဒီတိုင်းပါပါပြကောင်းပြီဒါပြရုပ်တမာလေးဆိုတာကပါလဲခန္ဓာလည်းမှာကိလေသာပေါ်တိုင်းပေါ်တိုင်းသိနေတာဘာရှိလို့သိတာလဲအဲ့ဒီတမာလေးသာရုပ်တွေဖြစ်လက်ပြက်လက်ပြက်လက်ပေါ်နေပေါ်တိုင်းပေါ်တိုင်းသိတဲ့ဟာရောခဏိကသမာဓိဘာသမာဓိလဲခဏိကသမာဓိအဲရုပ်တွေကိလေသာပေါ်လာတိုင်းပေါ်လာလောဘပေါ်လာသည်ဒေါသပေါ်လာသည်အမြဲတမ်းကိလေသာနောက်ကတော့ပေါ်မှချက်ချင်းသိကြမှာဉာဏ်နဲ့ထက်တတ်ပြီးတော့မှဟိုဘက်ကကံမမြောက်အောင်တွားနိုင်တဲ့သမာဓိအပ္ပန္နသမာဓိပြောပါလေလေအတ္တနာသမာဓိမနာဖုန်နာကိုကတ်နေတဲ့သမာဓိဣန္ဒြေထိုက်နေတဲ့သမာဓိဘောကြောင့်လားဘာထိုက်နေသမာဓိဣန္ဒြေထိုက်နေတာဟာအဲ့ဒါအတ္တနာသမာဓိမှတ်တာမဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ကအလိုရှိတဲ့သမာဓိဒီခဏိကသမာဓိနဲ့အတ္တနာသမာဓိဒါကိုပဲအလိုရှိတာရှင်းလားဘောဘကရုပ်တို့ပထမဇန်တို့ဒုတိယဇန်တို့ဇန်ပြန်တို့မုံပြန်တို့ညေရှုတာတို့ရှေ့ကဘာ40တို့နောက်ကဘာ40တို့လောကီဇန်တို့ပေါ့ဗျာအဲ့ဒီလောကီဇန်တွေကိုကြတော့မညာပုဒ်တဲ့နိဗ္ဗာန်ကအလုံးရှိဘူး။ဒါဒီလောကီဇန်တွေကမြေရှုတာမဟုတ်ပြန်တဲ့ဒီဇန်တွေရောက်လဲပါလို့လဲကိုတင်ញိုင်းသွားတာမျိုးလို့ရှေ့ကဘာလေးကနောက်ဘာလေးကမြန်မာအောင်လောကီဇန်တွေဒါကနိကတိုင်း၊ဤကတိုင်း၊လူကတိုင်း၊ဤတကတိုင်းနဲ့ကတိုင်းဝင်တွားကြတာလို့စသဖြင့်ဒီလောကီခြေစဉ်ကြီးအများကြီးပေါ့ဗျာ။အဲ့အဲ့ဒီလောကီခြေစဉ်ကြီးဘိုင်းကပထမဇန်ကတတိယဇန်နဲ့အဲ့ဒါလေးနဲ့တခါအချင်းချင်းကုန်ပြီးတော့မှရှေ့ကဘာ40နောက်ကဘာ40နဲ့တူပွားပုပွားမြင်တာလေးမနည်းကဘာလို့ကတဲ့ကနေဘာလို့လက်ပြဘာလို့မှတစ်ခါအာအဲ့ဒါလေးရှောက်ပြီးတော့မှမြင်ကြအဲ့ဒါမျိုးကသာသနာမှာဒါတကယ်မညာပုညာနိဗ္ဗာန်ဆိုတာအားကိုးစရာအစ်စ်လဲမဟုတ်သေးပါဘူးတဲ့ဒါလောကီအတိတ်ညာတတအဲ့ဒီအတိတ်လောက်ကတော့ပစ္စလက်စရာကြီးတော့တိနေကြတဲ့အတိတ်မျိုးတွေမလို့ဒါတွေကတော့ဒါဘုရားရှိခိုးတဲ့ကြီးကမညံပုံညာအတွက်အာကိုရမယ်ဇံတွေလည်းမဟုတ်ပါဘူးတဲ့ဇံတော့ဇံနဲ့အာကိုရမယ်ဇံနဲ့အာမကိုရမယ်ဇံ၊ပွားရမယ်ဇံနဲ့မပွားရမယ်ဇံ၊လောကီဇံနဲ့လောကုတ္တရာဇံဆိုတော့မှဘုန်းကြီးတို့ဗုဒ္ဓယေနမြတ်ပဌံဆိုတဲ့ဘုန်းကြီးရဲ့ဟောကြားပြီးတဲ့တရားလည်းမှာရောစာပေတည်းမှာစာအုပ်တည်းမှာလည်းပဲစာအုပ်တော့ကုန်နေတဲ့သူတွေအစားတွေအဲ့ဗုဒ္ဓဘာသာမြတ်ပဏ္ဍဆိုတဲ့တရားထဲမှာဘုန်းကြီးတို့ဒီရေးလဲရေးသားပေးခဲ့ပါတယ်ဟောလဲဟောထားပြီးတဲ့အဲ့ဒီမှာဇာနာပစ္စည်းနဲ့မက္ကပစ္စည်းနှစ်ပိုက်ကိုအကြောင်းပြောဇာနာမက္ကံနိဗ္ဗာန်ဝင်းနဲ့အဲ့ဒါကိုဘုန်းကြီးဟိုလာမဲကဆုံလာပြီဗုဒ္ဓနေ့ဟိုလာမဲကဆုံလာဆန်း6ရက်နေ့ကနေကဆုံလာနေ့အထိဒါမောကုတ်မြို့မှာဒီမှာကြတာဇာတိကတိတ်ပြင်းအောင်အားကြီးအခုတော့မှတော်တော်လေးကိုဇာတိကပြင်းနေပါတယ်မောကုတ်တောင်မှာဒီနှစ်ကတရက်နှစ်ရက်လောက်ဖြစ်သွားတယ်30နှစ်ကြီးဖြစ်သွားတယ်30နှစ်တော့ဒီမှာ40 48ခုမှရှိတယ်တိတ်ပြင်းအောင်အားကြီးတဲ့ຢာကြီးဘူးကနော်
ဒါကြောင့်အခုလိုကျန်းကျန်းမာမာနဲ့ယောဂီတို့ကိုတွေ့ရကြုံရတာလည်းခေါ်ပြီးတော့ဒါတို့မှာရှင်းပုံရှင်းကန်ရှင်းလို့ဒါလောက်ရာဒီဦးပြင်းပြင်းထန်ထန်ကြားရမှကျန်းမာရေးကျန်းကျန်းခံရမှတို့ဒါတရားတွေနားနိုင်တယ်တရားတွေအားထုတ်နိုင်တာဆိုတို့မှာရှင်းပုံရှင်းကန်ရှင်းလို့ပဲလို့ခေါ်ပြီးတော့လေးလေးစားစားပဲကုန်ယူပါလေအဲ့တော့ဒီမှာရာဒီကဒီမှာအလုံးနဲ့ပြင်းပြီဒါကြောင့်လို့သဆုံးလာပြီဗုဒ္ဓနဲ့ကြရဲ့ဖမိုးရဲ့54နှစ်မြောက်မွန်းနေ့လဟုတ်တယ်ဖျားရှင်ဆိုတော့မြတ်ကြီးကိုလည်းပဲဓမ္မနဲ့ပူဇော်မယ်အဲ့မှာဘုန်းကြီးဗုဒ္ဓရှင်မှာမြတ်ပဋ္ဌာန်းနဲ့ပဋ္ဌာန်းမြတ်ရေတရနဲ့တစ်နှစ်သုံးချိန်ဘုန်းကြီးပူဇော်သွားမှာဖြစ်ပါတယ်မြန်မာစကားမြန်မာနာနဲ့ပြည်ပြည်ပြင်းပြင်းခန္ဓာဉာဏ်ရောက်သစ္စာဆက်အောင်ပရိစ္ဆတ်သမုပ္ပါဒ်ပြီးပဋ္ဌာန်းသစ္စာတွေနဲ့ဘုန်းကြီးတို့ပူဇော်သွားမှာဖြစ်ပါတယ်အဲ့ဒီမှာသဆုံးလားပြီးဗုဒ္ဓနဲ့အဲ့ဒီပြီးတဲ့အခါကျတော့ဘုန်းကြီးတို့ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးဒီတိယာဌာနဗောဗရံပေါ့နော်ဗောဗရံနဲ့ကတ်နေတဲ့ကြောက်ဆောင်ဆိုတာရှိတယ်အဲ့ဒီတွားမှာနောက်ထပ်စိန်ရဲ့ပေါ့အဲ့ဒါလာဘိကျော်လာဘိနေဘုန်းကြီးရဲ့ဓမ္မရည်ရိတ်တာမှာပြီးသွားရင်လာဘိကျော်နှစ်ရက်နဲ့တစ်ရက်လေးရောက်ပြီကနှစ်ရက်လေးကနေပြီးတော့မှာပြန်စိန်ရဲ့ဆက်နှစ်ရက်လေးတူနော်ဆက်တိုက်ဘုန်းကြီးတို့စိန်ရဲ့တရားစခန်းဆိုတော့အကြောင်းကျဉ်းညွတ်လို့ရှိဒီဘက်ဒေသမှာယာတိဘုလူကတိတ်ပြင်းထန်နေတဲ့အချိန်မှာကိုကအဲ့ဒီလိုယာတိဘုညတ်တဲ့နေရာမှာကျေးဇူးရှင်မဟုတ်ဆိုလို့ပြားကြီးရဲ့ဒေသတွေမှာအဲ့တော့ယာဂိကုတုလည်းခလုံးရဲ့တဘာဝမာတန္တရဘုဒ္ဓတလည်းယာရင်နဲ့ကိုယ်လည်းတရားလေးတရားနဲ့ယာအောင်ရှာဖွေရင်းနဲ့ဆိုလို့ရှိရင်အဲ့ဒီဒီနေရာလေးမှာတရားဘုရားကဆုံနာကိုအဲ့မှာပြွေးလိုက်တာဖြစ်ပါလေကဆုံနာကိုမဟုတ်မျိုးမှာတရားစခန်းဗုဒ္ဓမြတ်အထင်းမှာပေါ်ရင်လုံးမယ်တဏ္ဍာအပ္ပ900ခုလောလောဆယ်တော့တဏ္ဍာအပ္ပ900ကိုတန်ပေါက်ဆွန်လာမယ်ဆွန်လုံးမယ်မြတ်စွာဘုရားကိုတန်ခါရဏလည်းပူဇော်မြတ်စွာဘုရားကိုဟိုဓမ္မနဲ့လည်းပူဇော်မယ်ပြရဘုရားရဲ့ကုံတော်လေးကိုလည်းချီးကျူးမှာပူဇော်မယ်အဲ့ဒါပူဇော်ခြင်းအဖျားပြပါနော်အဲ့ဒါပူဇော်ခြင်းတကယ်အမျိုးမျိုးပူဇော်ပြီးတော့ရှင်တော်မြတ်ဗုဒ္ဓမြတ်စွာဘုရားရဲ့ကဆုံလာပြီဗုဒ္ဓနိမိတ်ဆိုတာကပတ္တဒီဝါကဝါကဝါကကဆိုတဲ့အတိုင်းဗျာဒိတ်ကြီးပဲအချိန်ကလည်းပဲကဆုံလာပြီဖြစ်ပါတယ်မြတ်စွာဘုရားမိုးထွားလာလဲဝါကဝါကဆိုတာကဆုံလာဖြစ်ပါတယ်ပြီးတော့ဖရာဖြစ်တော်မူတာလည်းကဆုံလာဖြစ်ပါတယ်ပြီးတော့ဖရာပြိဋိဘံဆန်တော်မူတာလည်းကဆုံလာဖြစ်ပါတယ်ဒါကြောင့်ကဆုံနာလေးမျိုးစုံနေတဲ့တက်ကြမလို့အလမရမြင့်မြတ်တဲ့လူမြင့်မြတ်တွေမှာဒါဘုံဘုံကဓမ္မနဲ့အမျက်ဆုံးဒါပူဇော်သွားမှာဖြစ်ပါတယ်အဲ့ဒီဝယ်ပြီးပြီးတဲ့အခါကျတော့ငါနေုံကတရားဆိုတော့6လပိုင်းကြာရင်မိုးရီလည်းကျလာတယ်အပူရှိန်ကြီးကျသွားပြီဖြစ်တဲ့တရားဒီမှာဆက်ပြီးတော့မှနေုံဝါဆိုဝါကောင်တော်တဲ့တဲ့ကျတ်ပစာမုံနဲ့တော့မတော်လားဆိုတာကဒီဇင်ဘာဖြစ်သွားပါပြီအဲ့တော့တလတစ်ချိန်တလတစ်ချိန်တလတစ်ချိန်ဟောပုံမှန်ဘုန်းကြီးတို့ဆက်ပြီးတော့မှတရားစခန်းကြီးလာဇန်6ရက်မှလာပြီးမယုံလာဇန်6ရက်မှလာပြီးတည်းဝါဆိုလာဇန်6ရက်မှလာပြီးတည်းဝါကောင်လာဇန်6ရက်မှလာပြီးတည်းလာတဲ့နောက်လာဇန်6ရက်တိုင်း6ရက်တိုင်းကနေလာပြီးလာပြီးတည်းဒါဘုန်းကြီးတို့ဒီရံကုန်တမရတိရိသမှာတဝါတွင်လို့တလားတစ်ချိန်တလားတစ်ချိန်ဆယ်ရက်တရားစခန်းကိုဖွင့်လှစ်ပေးတော့မှာဖြစ်ပါတယ်ဘုံမုံရဲ့ဒီမှာကတော့တလားတစ်ချိန်တရားစခန်းဖြစ်တဲ့အတွက်ကြောင့်တရားစခန်းကပြီးတာနဲ့ဘုရားဒီမှာကျတော့တန်ခါးတွေပဲအများဆုံးအုပ်ချုပ်မှုမှန်နေထိုင်ကြတာဖြစ်တဲ့အတွက်ကြောင့်လို့အပြင်ယောဂီများကတော့တရားစခန်းအတွင်းမှာပဲလက်ခံတာဖြစ်ပါတယ်တရားစခန်းမှာပြီးတာနဲ့အားလုံးပြန်ချရတယ်ပြီးဘုန်းကအခန်းတန်ရှင်းရေးတွေပါတယ်အကောင်းဆုံးနောက်တရားဝင်အတွက်ကိုအစင်းနဲ့ပြင်ဆင်မှုမှန်ပြီးတော့မှစဉ်းစားဖန်တီးပေးတာမှာဖြစ်ပါတယ်ဒါကြောင့်မလို့လည်းဝါရင်းကာလမှာလည်းပဲကိုအကြောင်းရုပ်ညင်ညွတ်ရင်ညင်ညွတ်လို့ကြိတ်ကြိတ်လက်မှာတရားစခန်းမှာလို့မရောက်လိုက်ရလားဒါကရုံးမှာလည်းပဲဒီဆိုင်ရဲ့အစင်ကလေးတွေလည်းခွေးတို့ရိုက်နေတော့ပတ်ဖက်တဲ့လူတွေရိုက်နေတာရှိပါလေအဲ့တော့ကိုကြိတ်တဲ့လက်ကိုကြိတ်တဲ့အချိန်မှာတရားစခန်းအေးအေးဆေးဆေးလေးကိုလို့ရအောင်လို့ဒါတရားစခန်းဝင်တဲ့ဆိုအမှန်တော့နေစနစ်ဒီပါပါပြတော့တရားစကားဝင်တဲ့တို့ကဘာကျင့်သနာလဲပလိဘောရညင်းငယ်ဘာညင်းတယ်လဲပလိဘောရညင်းပါပလိဘောရညင်းအလုံးမရှိတော့ဘူးဗျာဟုတ်လားသူများချက်ပြုတ်ကျွေးမွေးတာလည်းစားတော့ဘူးလားသူများကျွေးတာစားပြီးကုတ်လုတ်ကုတ်လုတ်တာလူလေတွေလို့ခေါ်တယ်အဲ့ဒါကိုခေါ်တာကအပါဝါတဲ့လူပဲဘာလဲလဲအပါဝါတဲ့လူပြန်ပြပါလေလဲအပါဝါတဲ့လူအပါဝါတဲ့လူဆိုဘယ်ဟာပြောလဲဒါဒီလိုလိုလိုပြောတာမဟုတ်ဘူးအပါအဝါတဲ့လူဆိုတာဘုသူ့ပြောတာဒါဒီလိုလိုလိုပြောတာမဟုတ်ဘူးလူပါဝါတာအပါအဝါဟုတ်မလားနော်ဒါကြောင့်ပါပါနဲ့နဲ့ကလေးလူဘဝကိုတံမျိုးရှိရှိနေတတ်သွားတဲ့လူဒါကအပါအဝါတဲ့လူလို့ခေါ်တာဟုတ်လားခတ်တူခတ်ပိမ့်ပိမ့်မဟုတ်ဘူးလေနော်ခေါ်လာရင်ဟာတာတိုင်းတမင်းစီဝဲဆိုတာပုံစံအဲ့လိုတယောက်တည်းချာတယ်ဒီလိုကြီးစားတာပုံစံကြီးပေါ့ဟုတ်မလား
အခုကဟောစီစံသူများကြည့်တာစားပြီးကိုလို့ပေါ်လို့တာကိုလူပါလို့ခေါ်တယ်။ဒါကြောင့်ယောဂိကလူသူတွေကလူပါတွေလား။မေးရမှာဘယ်နည်းပါမှာလဲ။ဩော်။ဒါဆေးရပြည့်ရင်ဟိုကထူတော့မှာပေါ့လေ။အေးဒါနဲ့လူအားလုံးတို့ကတော့မှတ်တာ။အဲ့တော့ဒီတမာရီဆိုတာပေါ်ရခန္ဓာတိတိုင်းတိတိုင်းဘာတိတာလဲတမာရီ။အဲ့ဒါကြောင့်မလို့တမာရီတိတယ်ဆိုရင်ဘာဝိတုဒ္ဓိလဲစိတ်ကဝိတုဒ္ဓိကစင်ကြယ်တာစိတ်ကိုကိလေသာအငြင်းအကျေးမှစင်ကြယ်တာကိုစိတ်တာဝိတုဒ္ဓိစိတ်တာဝိတုဒ္ဓိကိုဘာတိဖို့လို့လဲတမာရီတိဖို့လို့လဲတမာရီတိလို့ကိလေသာအငြင်းအကျေးမှစင်ကြယ်တာကိုစိတ်တာဝိတုဒ္ဓိလို့ခေါ်ပါတယ်ခင်ဗျာဒါကြောင့်မလို့စိတ်တဝိသုဒ္ဓိတမာရီမတည်လည်းပဲနိဗ္ဗာန်ကိုမရနိုင်ဘူးတမာရီတစ်မျိုးနဲ့လည်းနိဗ္ဗာန်ကိုမရနိုင်ပါဘူးခင်ဗျာတမာရီမရှိဘဲနဲ့လည်းနိဗ္ဗာန်ကျင့်စဉ်နိဗ္ဗာန်ဆိုရင်ကျင့်စဉ်မှာမပြည့်စုံသလိုတမာရီကျင့်စဉ်တစ်ခုတည်းနဲ့လည်းနိဗ္ဗာန်မရနိုင်ပါဘူးခင်ဗျာမှန်လားဗျာဝမ်းသာလိုက်တာကျင့်တတ်လိုက်တာကြည်လူလိုက်တာခင်ဗျာအခုကအချိန်ကလည်းစိတ်နေတဲ့ပြည်တော့သိချင်တဲ့မိကုန်လေးလည်းကြံတော့ကြံနေတာပေါ့ဗျာအဲ့တော့လက်ပြန်ကြပါလားဒီလိုညီကိုနှစ်ပါးတွေ့ဆုံလို့မှမေးကြဖြေကြနေတာပေါ့ဗျာအဲ့အခုချိန်ကတော့နိုင်ပြီးစေ့သွားတဲ့အတွက်ကြောက်ကြအောင်ဆုဗျာအလုံးကိုအကြမ်းမှချင်းစိတ်ချမ်းသာခြင်းခရီးရနှလုံးကိုကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဒီဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူရောကောင်းယတနာအရိယာအစစ်ကြီးကြီးဖြစ်နိုင်ကြပါစေ။